januari Entonces. la saludemos. Adiós, amigos. ဖြစ်ပါလားလေလို့ဆိုတော့ကျွန်တော်ဘယ်လန့်ကဖြစ်လဲ ဒါရီရှောက်ကြတယ်လားအရင်တော့မလန်းရှိတယ်ပထမတလားကတော့ဟော်မောတော့ကာမိကံကာမကံဒီကံဩကာမဒီကံဒီကံပြောတာပေါ့အတူတူရတလားကတော့အတ္တကြီးမထားဘူးဩကာဒီကံလည်းပဲလောကလုံးကပါးစီဟာတင်ပြီးကြတယ်ပါးစီခံကံဩကာဩအောက်လာ အဲ့ဒါကြီးလောက်ထာနေရောကကြားတဲ့ခါကျတော့လူလက်သက်ရှောက်နေကြတာမဟုတ်တာဆိုတော့မြင်ရတဲ့သူတွေရဲ့ရှောက်ကြတာတော့ချက်လာပါတော့။မှန်ပါဗျာ။အဲ့အဲ့ချက်လာရောအော်လာရောဟိုအကျိုးတော့ဘုရားပြန်ရောက်ခဲ့တယ်။ဒီလိုဘုရားလူသားတော်ကတော့ကာမတုခံကြောက်တာ။ရှောက်တယ်။အဲ့နောက်တစ်ခါဘုရားမချမ်းတဲ့ကိုသိရှိတဲ့ခါကျတော့အဲ့ဒါကြီးလောက်ထာနေရောကလာ ရောက်ပြီးကျင်းတယ်။ရောက်ပြီးကျင်းတဲ့အခါကျတော့သုံးတယ်တဲ့အားနေရှိတဲ့ချိန်ကျတော့အဲ့ဒီနလားလုံးကိုသွားလိုက်တယ်။သူသွားလိုက်ပြီးတော့အာလာမတူတွေ့တော့ဘူးသူဖြစ်နေချင်တာ။အဲ့သူစိတ်ဓာတ်တွေကြပါတယ်။အဲ့စိတ်ဓာတ်တွေကြသွားရတယ်ပြောအဲ့ဒါကိုစိတ်ဓာတ်ကြအောင်ပြန်ချင်တာတော့ဘာမှပါဘာမှမရှိတာဘူးပေါ့။ အာတကယ်လူသားတွေရဲ့ထောက်မြောက်မှန်မှန်သွားရဖို့ကံကိုပဲအဲ့ဒါရှောက်ကြည့်နေတယ်သူပဲလို့ဆိုတော့အဲ့လိုမျိုးလူတွေလိုက်တဲ့သူတွေကြတာပြန်ပြီးတော့ကြွလာတယ်အဲ့လိုကြွလာတဲ့အချိန်မှာမှဈေးကူးလေးတစ်ခုပေါ်လာတယ်ဟောသူကလမ်းတစ်ခုဖယ်ရှားပြီးသွားပြီဖြစ်တယ်ပဲအဲ့ဒီသူ ဒီမှာသူစိတ်ထောက်ပါပေါ်လာတဲ့စိတ်ဓာတ်ကြီးဟာဒီလက်နှစ်ခုကရွတ်တဲ့အာလီဖြစ်ပါတော့ပြရတယ်ပေါ့နော်အဲ့ဒါတော့ပါလဲဆိုတော့သူ့ရဲ့ငယ်ငယ်ကဒီပိဋကထဆိုတာဒီကိုသူ့ပြည်လက်ခံပါတဲ့ချိန်မှာသူ့ထဲရတယ်နဲ့တော်တယ်ကိုခေါ်သွားတာပေါ့နော်သူ့ထဲရတယ်ကလက်ခံအောင်ကြည့်ကျင်တဲ့အခါကျတော့ခဏသူ့ကိုပြစ်ထားခဲ့ပြီးတော့ပြစ်ထားခဲ့သူပြီးရင်ပါပြစ်ထားခဲ့ပြီးတ
딱 내려지면 들어 메이도하냐. 메이도하라에 가자로, 병원에서 주인이 들어갔고, 나라에 가자니 메이도하. 엘레로 맥라 포에 삐에 가자. 마야에 가자. 바로, 그 타게라 삐에 가 타게비벨리, 타게비벨로, 삐에가 아직 리모 맘시로, 대부다 가르치니, 에리바이 차야 리네, 또 파괴가 아니고 또 변두에 가져서 기본 처분을 하려고 하고 빨리 꺼내다 그런 이유이거든요. 기본 처분을 하려고 가서 시위야. 그래서 그래서 A류 묘리 2개가 비단대를 하게 가져서 또 태이아리에 또 쳐져서 그리고 그냥 비가 나오고 그게 뭐다 내게 지금 타오나 여기 가면 되냐라 에라뮤 쿠두 아카네스 잠이로 레라모 야오마 레라모 야오데 무디구나 얼루디야 레루지 레랑 수라다 이장 파워를 양호 레랑 수라 되게 자로 떠나니야 요다 요데 라미하 레라 ตอนนั้นสระออลันเนี่ยเทลาฮะตอนนั้นนี่ก็เนาะใช่มั้ยอ๋อไอ้สระเลลันเนี่ยออลันเนี่ยสระไปได้เทลาเนี่ยสระไปได้ทีนะตัวเลลันน่ะชื่อก็เนาะแต่ไอ้ขาจ้ะรอตู้เนี่ยอดีตเนี่ยมาน่ะหลุตู้นี่เนี่ยตู้อดีตเนี่ยมาเนรงอ่ะหลุช่อเราก็ย่อยลงเลลาวเนี่ยตู้
တင်းတိမ်ပြနေပါတယ်ပျော်လဲပျော်နေတာမဟုတ်တော့ပါနဲ့ခုကတော့သူချောတာလည်းမဟုတ်တော့ဘူးချောတာကိုပြန်တွေးရတာလို့ဆိုရင်တော့ပျော်စရာလည်းမဟုတ်တော့ဘူးပေါ့အဲ့သူတွေးမိတဲ့ဟာလေကတော့ငါ့ကိုငါ့ဖားရင်ငါ့နေနေလေးကဒီကလေးပြနေနေတဲ့ချိန်မှာငါ့ကိုအချိန်မထောက်ဝတာလို့ဒါတဲ့အဖေကငါ့ကိုအဖခင်လို့ထင်တာအောက်ဆောင်ဒီကြောက်ကအဲ့လိုဒီတော်တော်ဒီကြောက်ဘာလို့လုပ်ချင်တော့မလဲလောကတည်းလို့မေးပါမေး။အော်မေးကမေးတဲ့ခါကျတော့အဲ့ဒီမေးကိုသူအလေလက်နဲ့ဖြေတယ်။လေလက်နဲ့ဖြေတာတော့အာသူ့ကိုအလူလောကကိုချစ်တိုက်တာမျိုးမလုပ်လို့ကြီးကနာလို့မလုပ်လို့ပေါ့။သူဖြေထွက်တယ်။အာပါမန်လူတိုင်းရဲ့မေးလိုက်လို့ရှိရင်ခက်ရမယ်ဖြေတယ်။အမေအာတကယ်တော့အလေလက်။အော်ဒါမမနာဆောင်မှန်လေးပေါ့။ဘာဖြစ်လို့ပြောမငိုတာပါလဲ။ဒါပြောမှာပေါ့နော်။အဲဘာဖြစ်လို့မငိုတာပါလဲ။ဩသူကနေပြီးတော့ဒါတော့မဖြစ်လို့မငိုတာပေါ့နော်။အဲဘာဖြစ်လို့ဒေါသမဖြစ်ပါလဲ။ဩသူကရှင်းရလို့မဖြစ်တာ။အဲတရှိပြန်သူအဲ့လိုပဲသူအကြောင်းလေးတွေအကြောင်းလေးတွေရဲ့အတိုင်းထောက်မှန်လေးကိုပါတာပါတော့ပေါ့နော်ဒီမှာအဲဒီလိုဒီဘာနိုင်ရတာဒီဒီငါကုတ်ကိုပမာဏမှာအမြင်နဲ့ဒါတုံ့တတ်တာပေါ့နော်ဒီမှာဗျာပမာဏအမြင်နဲ့တုံ့တတ်တာဆိုသူ့ကိုသူငြိလို့လဲလို့ပြောရောရဖြစ်မယ်ဒီလိုဒိတ်တတ်တာသူငြိလို့လဲလို့ပြောနော်ဘယ်တော့မှမတင်ဒီမှာဗျာဘယ်တော့မှမတင်ဘဲနဲ့သူ့ခံရတယ်လို့ပြောကိုလည်းငလာပြစ်လိုက်ပြီဒီမှာဗျာဘလန်တလာပြလိုက်တော့ဘလန်နဲ့သူပြန်ပါလေ။ဟောလေလာပဲပေါ့နော်။အင်းမ။အဲ့ဒီလေလာနဲ့မြင်တာသူကနေတော့ဘုရုံးနဲ့ပြလိုက်ခဲ့။အောက်ကိုငါးသီးသီးလေး။ဟာဟို။ဘာဖြစ်ရဲ့ဘာလို့လူများရှိခိုးရတယ်လဲ။ပြလိုက်တဲ့အခါမှာဟောငါ့ဘုံကိုလို့ပေါ့။ဟောဒီလိုပြလိုက်တာပေါ့နော်။အင်းမ။အာလေလာမြင်နေပြတာ။ငါလူမြင်နေပြတာနော်။အင်းမ။သူတွေအဲ့လိုပဲပြောတာဟော။ဘာလို့ကြီးပွားလာလဲကလေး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 ရှိတာကဘာသာမမတခါတည်းကြီးကံပြီးကြလာကြည့်လိုက်တာရှိပဲဟာပဲအဲ့လိုပြောလို့ကြီးမွန်နေတာပေါ့လို့ပြောပါမယ်ပေါ့လားတမပါဗျာဒါပြောရှင်တော့လူအမြင်ပဲလို့လည်းပြောပါမယ်လူအမြင်ဆိုတာလူကနည်းနည်းကြီးလာတယ်တော့လည်းလူအမြင်နည်းနည်းကွဲပါတယ်တမပါနည်းနည်းကြီးလာတဲ့အခါကျတော့နောက်ဘဝတွေပြီးရှိဘဝတွေပြီးပြန်ချင်ဘောဘဝကကောင်းလို့ตัวตาจิบทาวนาลงตาบ่ลูกผีมาบ่เนาะครับถ้าลูกอ่ะเนเนจี้ล่ะอติยะล่ะในขณะจรอติเนี่ยชวยยิบดีกาล่ะมีบ่เปี้ยงตาเลยลูกจะรู้สึกอ่ะบ่เนาะครับเอ๊ะถ้าบ่หมดเลยเว้ยตัวอ่ะถ้าตะเกกูก็ตานี่ว้านี่ลูกบ่เนาะตะเกนี่ก็เปล่ามาบ่เนาะครับเอ๊ะลูกเมียวลูกเปล่าก็จริงแหละถ้าทะลามีชีก็แหละไอ้ลูกก็เปล่ามาบ่ล่ะครับအဲ့တော့အထလာမြင်လို့ဒီအောက်လာမြင်လို့ဆိုတာကနည်းနည်းလူကြီးလဲလာတဲ့အခါကျမှလူရနေပြန်တာကိုရတာနော်အဲ့ဒီနာကိုရတဲ့အခါကျတော့တကယ်လူတည်ရပုံကိုသူများပြောတဲ့ဟာကိုမှတ်သားထားအဲ့လိုဆိုတဲ့အခါကျတော့ဒါအမြင်တော့မှားပြီပြောချင်တော့နော်သူများပြောတဲ့အတိုင်းမှတ်သားပြီးခါလာဟောနေလှုပ်ဆောင်ကြရတော့မှတ်နိုင်နော်နေနေနဲ့ပြောတာကိုမှတ်သားထားထားမြင်လို့ပြောတာပါပါပါအဲ့မှာသားကျင်နေလို့ဆိုတာတော့အများကြီးပြောကြတယ်လူရဲ့ပဂတိသဘောကတော့သူဘာနဲ့မှမသားထားမှာပဲသူချင်းချင်းရမှာပေါ့အမတပတ်ချက်ပုံပါတယ်ချင်းချင်းတယ်လို့ဆိုတာချင်းချင်းတွေဟာတော့ဘယ်လိုလုပ်ပြီးတော့များနေတဲ့ပြင်ထားလိုက်တာပဲတော့ဒီနော်ချင်းချင်းတယ်ချင်းချင်းတယ်ဆိုတာဒီအဖြစ်ကလေးကြီးဖြစ်လာပုံလေးတွေကိုဒါရှင်ပြီးကြလားဟုတ်နော်ကြည်တာပေါ့နော်မှန်ပါဗျာအဲ့လိုမျိုးလိုသင်ကျင်တာကိုလုပ်တဲ့အခါကျတော့ဓာတုအတိတဲ့ဒုတိယဖြစ်ပါတော့နော်မှန်သူဘာဖြစ်ရင်မောပါဘာဖြစ်တော့မောပါပဲဒီပဲသူဘာမှမဲ့နေလည်းမရှိညာနေလည်းမရှိသူ့အနေနဲ့အဲပြီးခံနေရလည်းမရှိဘူးဒီစားတော့ဟုတ်နော်မှန်အဲ့တော့သူသင်ကျင်ကလေးကပြီးလက်ခံတာတိရမဟုတ်ဘူးအဲ့ကြတာပြီးတာလည်းမဟုတ်ဘူးအဲ့လိုမျိုးလို့ဆိုတဲ့ခါကျတကယ်ကျတော့ဓာတုအနေနဲ့သောတာမဖြစ်လို့ဘူးဟာ
အဲ့လိုဒေါသမဖြစ်တာလေသူ့တင်တယ်မရှင်းရလို့ဘုံဘောတာပေါ့မရှင်းရလို့ဒေါသမဖြစ်တာပေါ့အော်အဲ့လိုမျိုးလို့တကယ်အရှိတိုင်းထွာလေးတိုင်းပဲသူမြင်တာကိုကြာအဲ့ဒီအမြင်ရအောင်ဖြစ်ကြရတာပေါ့နော်ကျေးဇူးပါဘုရားအဲ့တော့ဘုရားသူဟောကြားတဲ့တရားတွေနဲ့သတ်ပြီးတော့လေချစ်ချင်ပါခဲ့ကာလာမတုတ်တာဆိုပြောတယ်နော်ကျေးဇူးချက်ချဲတယ်လို့ပြောတယ်ဘုရားလို့ level မလို့မယုံနဲ့ပဲဟာလို့လည်းမလို့မယုံနဲ့တဲ့ဆိုတာမျိုးပေါ့နော်တင်ပါဗျာသူလိုရတော့ဘာလို့တော့ပါလဲဆိုတော့ကိုချင်းချင်းနဲ့ကိုချင်းချင်းညာနဲ့ထောက်ပါလို့ပြောတာတော့တင်ပါဗျာအဲ့လိုပဲကိုချင်းချင်းညာနဲ့ထောက်တာဟုတ်ပဲနဲ့မှတ်ထားရလို့သာတော့ဒါတိမကိုက်ပြီးတော့ကြာတော့တင်ပါဗျာမှတ်ထားကိုပြောတဲ့လူတွေကလည်းပဲသူတို့လည်းဘလောက်တိပြီးပြောတာလို့ပေါ့သိတာပဲနော်တင်ပါဗျာတော်ပြီပြောလို့မသိတော့သူတို့ကလည်းသူတို့ပြောတဲ့ဟာကိုသူကမှတ်ချပြီးတော့ပြောတာမျိုးဖြစ်နေရဲ့အဲ့ဒီသူကလည်းမသိဖြစ်ပါတမဘာလို့ဆိုတော့သူပြောတဲ့လူကမသိပဲနဲ့ပြောတာဟာကိုသူကနေမှတ်ထားရင်အဲ့သူမှတ်တာလည်းပဲမှန်တဲ့ဟာပဲဖြစ်ပါတမအဲ့သူမှတ်တဲ့ဟာနဲ့သူကနေကိုပြပြောပြီးလို့သိတော့ဟောကိုကြည့်ရတာလည်းမှန်တယ်မှန်တဲ့ဟာဖြစ်ပါပဲဒါသူများပြောထိုင်ရတော့ယူတော့ဖြစ်ကိုဖြစ်ဘူးလို့သူပြောတာပါတော့တမပါအဲ့တော့ဘာနဲ့ယုံအောင်ပါလဲလို့ဆိုတဲ့အခါကျတော့ချင်းချင်းပြီးတော့ယုံအောင်ပါပါတော့တော်ပါပြီ။အချင်းချင်းပြီးတော့ယုံအောင်မယ်ဆိုတာတကယ်တော့လည်းပဲထပ်ထပ်သူ့ရဲ့အဖြစ်တွေကိုကက်ချက်ချင်းချင်းပြီးတော့ပေါ့နော်။အဲ့ဒါကိုပဲချင်းချင်းနဲ့ပြောပါအောင်ပါတော့။အဲ့လိုဆိုတော့ဘာဖြစ်လို့ဘာဖြစ်နိုင်လဲဘာဖြစ်နိုင်လဲဘာဖြစ်နိုင်လဲလို့ဆိုတာကိုချင်းချင်းကလည်းထောက်ရပါတော့နော်။တော်ပါပြီ။အချင်းပြီးတော့ဒါချင်းတော့တင်ပါဗျာ။အော်ချင်းချင်းတို့ပြောမယ်ဖြစ်ပါတယ်နော်။တင်ပါဗျာ။ချင်းနေစွာတော့ဒါပါဖြစ်နိုင်နေ။ဒါပါဖြစ်နိုင်နေ။ဒီလိုစိတော့ပါဖြစ်နိုင်နေစွာချင်းချင်းဒီဖြစ်နိုင်တာတွေချင်းချင်းကိုဒါလည်းဘယ်နာချင်းပြတ်တာပေါ့နော်။ချင်းပြတ်လိုက်တာပေါ့နော်။ချင်းပြတ်တဲ့အခါမှာခုရဲချင်းပြတ်လိုက်တာမဟုတ်ပါနဲ့။အဲဒါပါကြောင့်ပါဖြစ်ပါဖြစ်လို့ရှိပါဖြစ်လာတယ်လေ။အဲ့ဒီဟာကိုပါဖြစ်လို့ဖြစ်လာတယ်လေ။အဲ့ဟာရဘကဟောပါဖြစ်လို့ဖြစ်လာတယ်လို့ကအချင်းချင်းအချင်းတွေ့တာမျိုးချင်းချင်းလည်းပြောရမှာပေါ့နော်။အမှန်။ဟုတ်ကဲ့အဲ့ဒီလိုမျိုးလို့ရုပ်မှတကယ်ကိုကိုပိုင်ပြရရမှာဗျာနော်။အမှန်။ဒါတော့အဲ့လိုများမလုပ်တတ်ဘူးလို့ဆိုရင်တော့အဲ့လိုလုပ်တဲ့အရေးထားမျိုးမရဘူးလို့ဆိုရင်တော့သူကတော့ဘလောက်ပဲပညာရည်တည်ထားတာပါမရဘူးလို့ပြောပါဗျာနော်။အဲ့လိုဆိုတော့ဒီလိုပါဆိုခုခေတ်မှာဒီလိုဒီတော့ဒါခုကြီးတွေဗာရီတက်ကြတာတွေတော်များများတက်ကြတယ်ဗျာနော်တမားဗျာအဲကျုပ်တို့ငယ်များဝေယောသာတိုက်ဆံတယ်ရောဝေယောသာတိုက်ရဆရာတော်ဒီဥပရိယသာပြီးတော့သာဆိုတဲ့ဆရာတော်ကြီးတို့သူလည်းပဲတကယ်ထိတ်တန့်ဆရာတော်ကြီးတွေမှာပါတယ်ဗျာဟုတ်လို့ဘယ်မောအဲ့အဲ့ဒီကပါတယ်ရမ်းကျူအဲရမ်းကျူမှာတော့ဒီပြည်ပဲဗျာနော်တမားအဲ့ဒီတည်းဒီရတော့ခါရတဲ့ညတည်းဆိုတော့ဒီကြီးတယ်ကတော့အဲ့ဒီနိုင်ခေတော့အမင်းကောင်ကအာမင်းကောင်တော့ပြန်တော့မရပါတော့နော်ဘုရားသောက်ထုဆွဲယူနေတယ်ကအဲ့ရကိုလာတယ်သူကလည်းတက်ကြောင်းသားလောက်ပဲရှိသေးတယ်တကယ်တော့ကျတော့သူကသူမိတ်ဆွေဖြစ်တယ်တကယ်တော့ပါအဲ့ဒါကိုလည်းမရောက်တဲ့ချိန်မှာသူကအနည်းငယ်ပါသူနားနေတာပေါ့။နားနေတဲ့ချိန်မှာကောင်းကင်ကိုမော့ကြည့်လိုက်တဲ့အချိန်ရေကြီးအများကြီးပဲ။ကျေရီကိုသူရေတက်ကြည့်ရေတက်လို့မရအောင်။အမတိုင်ဘောဗျာသူရေနေပြီလောက်နေရေတက်လို့တိုင်ပေါ့။ဒါဆိုကျေရီကအများကြီးကွာ။ဒါတော့တို့ပြားလည်းပြီးမဟုတ်ပါဘူး။ဘယ်နှလုံးလို့ရှိနေမှာမဟုတ်ပါဘူး။ဒါဆိုတော့တို့ပြားလည်းပဲအပြည့်ရတဲ့ညရတယ်ဆိုလည်းဟုတ်မဟုတ်ပါဘူးသူကျင်းတဲ့တော့သူကျင်းလိုက်တာနော်အဲ့မှာအဲ့လိုဆိုတော့အပြားတော့ရတဲ့ညမရဘူးလို့ပြောလိုက်တယ်အာအကုန်လုံးကိုပွက်လောထားတယ်အဲ့ဒါကိုသူ့ရဲ့တငယ်ချင်းတယောက်ကတကယ်လို့နိုင်ငံကစားဆောင်နေမှာသူ့ရဲ့ပြောဆိုချက်ကလေးကိုရေးထည့်လိုက်တဲ့အခါကျဟောပွက်လောထားတာအဲ့လိုပဲဒါနဲ့ပွက်လောထားတဲ့အခါအာရစ်ကြတော့ဟောခါလဲဝေဘလို့ဒီလူပဲဝေဘလို့ဒီလူပဲတော့ပေါ်ရပြန်သွားဘယ်ပြန်သွားသူ့ဖေဟုတ်ဆိုရင်အဲ့တော့ကိုဒါ
ူချက်ခံရတာပေါ့နော်အကျူကဟိုရင်းနာကဗျာအဲ့ဒီကောင်းဖျားတွေအများကြီးရှိတယ်ဗျာဟုတ်ကဲ့ပါဘုရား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 ရုပ်ဒုက္ခဘဝလုံးဆရမြေပေါ့တလူပေါ့ပေါ့တလူပေါ့ပါ။အဲ့အနာပါလေနော်တကယ်ပြရောနော်။အာဝိနေသဘောနေလို့တော့ဒီပထက်ကြာနေပါနော်။အဲ့အဲ့လိုမျိုးလို့သူကလောက်ထားတယ်။အဲ့ဒီသဘောတည်းရဲ့အနောက်သားဒီရောက်မှာတူတယ်။ခင်ဗျားတို့ကသူရောလူတက်တည်ပေါ်တယ်နော်။ဘာဟိုတဲ့တို့တော့သူရောရတာပဲဗျ။အာတမန်ကစီကကြီးနတ်သိအဲ့ဒီအဲ့ဒီပါ။ဟာ Survival ဘူးဒီပိုင်းကတောင်းနေပါတယ်။အဲ့ဒီပိုင်းကခင်ဝဲအနောက်ပါ။အဲ့အဲ့လိုမျိုးလို့အဲ့ဒီရွာကလေးပဲ။သူကတကယ်ယူတော့လေလို့ပြောတာပေါ့နော်။အဲ့သူလည်းပြုတ်ပဲခံရတာလေ။သူတို့ကတော့ဥပဒေကဒါအနေထားလိုက်လို့ပြောတာပါ။ဥပဒေနဲ့ဆိုရင်သူဟာသူ့ရဲ့သူ့တပည့်ကိုပြောတာ။ငါရတဲ့စာတွေကညာတိုင်းပြန်ခါလို့အဲ့ဒါငါရတဲ့စာရီညာတိုင်းကြတာတင်ရတဲ့ညာပြန်လို့အဲ့ဒါအိမ်ပါပါနော်ဟာဘိတ်ခင်ပြန်တာပေါ့အဲ့ဒါဘယ်နဲ့လာရှိမှာပဲငါစာရီထုံးတယ်ပြောသူအပြတ်တာလေကဲလို့ဆိုတဲ့ခါကျတော့သူကြွားလာလာပါလာတော့ဒီလူရတဲ့စာရီလည်းသူကပြန်တာပေါ့နော်အဲ့မဲ့သူတို့ကဘာမှကိုယ်နဲ့ချင်းနေတာမျိုးလည်းရှိနေဖို့မရှိဘူးညာတော့အဲ့လိုမရှိတဲ့အခါကျတော့လည်းသူတို့လည်းဘာမှတော့အတိထူးတာမရှိဘူးညတော့ဒီမှာသူတို့ပြောတဲ့သဘောကြီးကညာဆိုတာရှိတယ်ဆိုတာညာလည်းဘာမှမတိကျပေးရတဲ့ဟာကြီးဖြစ်တာကိုသူတို့တွေ့ရတယ်ပေါ့ဗျာနော်တင်ပါဗျာတွေ့ရတော့ဒါအဲသူလည်းဘာမှတော့မဟုတ်ဘူးပေါ့နော်တကယ်ဟုတ်တာဟိုနဲ့နေနေပြောနိုင်တယ်ဆိုတော့သူတို့လည်းအေးစားယူကြည့်ရမှာပေါ့နော်အဲလို့ဆိုတော့ချင်းချင်းဆိုတာသိလို့ဟာလို့ပြောကြတယ်နော်ဘယ်လိုဘာဖြစ်ဖြစ်တော့ချင်းချင်းကြပါလို့ပြောရတယ်ဗျာနော်ဘာဖြစ်ဖြစ်ချင်းချင်းကြပါဆိုသူများဒီဘင်းကြီးကိုဘာသာပင်လို့ပြောတယ်ဘာသာပင်ဆိုတော့ဘာလို့အလုံးပါပေါ့နော်ဘာဖြစ်လို့ဘာသာပင်ပါလဲဩတာနိုင်ငံကခုံလို့ဒီမှာလဲဘာပါပေါ့နော်ဒီကတော့ဘာသာတော်မဘာဘာသာပင်ပါလဲဘာသာငိုကြည့်လို့ဘာမှရရနေတာဘာသာလို့လဲအဲ့လိုဆိုတော့ဒါတင်ရတယ်လို့တော့တော့ရောင်းလုထားလိုက်တာလို့ပြောပါတော့เนาะတမန်အဘူတီနာဆိုရယ်ရဆိုလို့ရှိပါတယ်တကယ်တော့ဘူတီနာဆိုရယ်ရအဲ့ဒါလေဘူတီနာဟုတ်ကဲ့အဲအဲ့ဟိုဘူတီနာလို့ခေတ်တယ်ဆိုတော့တော့เนาะအဲ့ဆိုတော့တော့ဥပဒေနဲ့ကိုယ်တော့နဲ့ပြည့်မြောက်ခေါ်ရတဲ့ပုံပါပဲเนาะအဲ့တော့အဲ့လိုမျိုးလို့ပဲတော်များများဒီအရာဝတ္ထုတွေကသူ့ရဲ့ရိရုပ်ကြီးပညာနဲ့မဟုတ်ဘူးပညာသူတကယ်အရှိတိုင်းဘာသာကျင်းနေလို့ခေါ်လိုက်တာမဟုတ်ပဲねအဲသူတို့ခေါ်တယ်လို့လိုက်ခေါ်တာတွေတို့ဥပဒေကိုခေါ်ရရင်လည်းဒါသူဟိုတည်းမြို့ရဲ့ရှိနေတဲ့ဟာတွေကိုပဲခေါ်ကြတာတွေပေါ့ပြန်လာပြီးခေါ်တာတွေလို့ပေါ့နော်ဒါအခုဖြစ်ပါဒီနာမည်တွေဆိုရင်ကြည့်ပါလားနော်လှထဲလှဖြစ်အောင်တဲ့လုံးတို့အလုံးအနေပြီးတော့၃လုံးတို့၃လုံးအနေပြီး၄လုံးတို့နော်အဲ၅လုံးပဲအဲ့ဒီလိုမျိုးလို့ခေါ်ကြတယ်ဒီကြတော့ရိုလီယာမကင်ဘူးပြနော်တမဒါပြောစင်တော့ဟောရိုလီယာတော့ကူတာပြင်သားပြီးခေါ်လာတယ်ပေါ့နော်ပြင်သားပြီးခေါ်လာပြီးဆိုတော့တကယ်အရှိလည်းမဟုတ်ဘူးလို့ပြောရမှာပေါ့နော်ဥပါဒီဒီဆောက်ကြီးကိုအိမ်ရခေါ်တယ်ဟာအိမ်ထရာဘာလို့ဟာပေါ့အလူရေစုခွဲပြီးတော့ဘုံပြီးတော့နေနေရတဲ့အရာဟုတ်အဲ့ခေါ်တယ်။ညာပြောမယ်ဆိုတော့ဒါကတော့သူ့အနုထဖြစ်နေပဲဖြစ်နေ။သူ့ရဲ့အရှိနဲ့အရှိကိုအတော့ချတဲ့စကားပါပေါ့နော်။ဒီမှာတကယ်အဲ့လိုမျိုးလို့ပေါ့။အေးတခြားစကားပြောတယ်နဲ့ချင်းကိုသွားလို့ပဲခင်ဗျာ။ဆော်တယ်ပြောကြအောင်တော့။အဲ့ဘယ်လိုလဲဟုတ်ပါပြောပါနော်။
အဲ့တော့သူတို့ကတော့စင်ကျင်ရမယ်လို့ပြောတယ်။ညာလူဟောထားလဲသူဟောတဲ့အတိုင်းပဲဆောင်ထားလို့တော့ဘာဝတည်းပဲဖြစ်တယ်လို့ပြောတာပဲနော်။မှန်ပါဗျာ။အဲ့လိုဖြစ်တဲ့အတွက်ဘာတော်တော့ကရုနဲ့ကိုပြန်တော့ပြောတယ်။ဒါလည်းအဲခုနပြန်ကလာပါတော့တာတော့ပေါ့နော်။မှန်ပါ။ချက်ဆက်ချက်ထဲမှာအာငါကုတ်ရတဲ့တမနာပြောတာပဲဆိုပြီးတော့လည်းပဲမှန်လို့ပြောလို့မရဘူး။အဲ့လိုပြောလာတာနော်တော့ဘာဖြစ်နေလဲကိုယ်စီရောက်လာတဲ့ဟာကိုရှင်းပြရမယ်တမန်ပါဘုရားဟောလီဖုန်းလို့ပြောလို့ရှိရင်တယ်လီဖုန်းကကိုယ်စီရောက်လာပြီနောက်ဖုန်းလို့တယ်လီဖုန်းခေါ်တော့တယ်လီဆိုတာတော့ဒါအဝေးရမှာဖိုးတော့ကြားပြောတာပဲဟောတည်းရဲ့သူ့အဲ့ဒါလေးကတော့လွတ်ထလေးဖြစ်တယ်လို့ပြောကြတယ်နော်တမန်ပါဘုရားအဲ့လိုမျိုးလေးကြီးဟုတ်တာပဲဒါအဝေးနဲ့ကြားပြောတဲ့ဒီစီကလေးပဲပေါ့အဲ့လိုလုပ်ရတာ။အဲ့တော့နာမည်ခေါ်လိုက်တဲ့အခါကျသူ့နာမည်အတိုင်းမပြင်တော့ဘူး။ဘာအဲ့ကြတယ်ခေါ်လိုက်တာပေါ့နော်။အဲ့လိုမျိုးလေးတစ်ခုတိုင်းတစ်ခုတိုင်းကိုလိုက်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 ပြီးပြီးတော့ပဲ။ကိုယ်နဲ့ရောပြောရချင်တာတော့မဟုတ်ရတာ။ကောင်းတယ်။ဟုတ်နော်။အဲ့ဘုရားရဲ့ဟောကြားချက်ဖြစ်တဲ့တရားတွေကိုလည်းပဲအဲ့တိုင်းပဲအခါရဲအဲ့သူများပြောတဲ့အတိုင်းတော့လည်းလိုက်ပြီးတော့ပြုံးမယ်။ကိုယ်ကကိုယ်ချင်းချင်းပါဟုတ်လား။တမန်ပါဘုရား။အဲ့လိုကိုယ်ကကိုယ်ချင်းချင်းပါလို့ပြောတယ်ရတော့သူကလေလန်းကိုရောက်ပြီ။ဟုတ်မှာ။လေလန်းရောက်တဲ့ခါကျရှင်ကြီးမှာဟောသွားတယ်။တော့လည်းသူကြည့်ရလို့ခုနကတော့သူ့ရဲ့ပိဋကထဆိုတဲ့ကလေးလေးနဲ့ဆက်လဲပြီးတော့သူ့ရှင်ကြီးကနေပြီးတော့နောက်ပြန်ရှင်ကြီးလိုက်တာ။နောက်ပြန်ရှင်ကြီးကဒါဘာကြောင့်ဖြစ်တာလဲ။အကြောင်းမရှိတော့ဘူးအဖြစ်ပဲရှိတော့ဟုတ်နော်။ဟုတ်မှာ။ဒီဖြစ်ပဲတွေ့နေရတယ်ပြီးတော့ဒီဖြစ်ဖြစ်စီဝေးရပြအကြောင်းရှိရ။ဘာကြောင့်ဖြစ်တာလဲ။တခါအဲ့ဒီအကြောင်းဟာရောသူကလည်းပဲအကြောင်းဖြစ်ဒီအကြောင်းဖြစ်နေတာလေဘာကြောင့်ဖြစ်တာလဲနောက်ပြသွားလိုက်တာနော်နောက်ပြနောက်ပြသွားလိုက်တာဆိုရင်ခင်ဗျာတော့ဒါတွေကအဆင့်ချင်းချက်ပြီးတော့ဒါချင်းတွက်ပုံတွေတော့မဟုတ်လားတမန်ပါဗျာအဲ့ဒီလိုချင်းတွက်ပုံဆိုတာသင်ကျင်တာပဲပေါ့နော်တမန်ပါအဲအဲ့လိုပဲသူရှာတာကလည်းပဲသူလူလောကရဲ့မှားရရင်းကြတဲ့အခါတွေကိုဖြောက်ပြချင်တာတူလူတွေတယောက်ကိုတယောက်ဆဲကြဆူကြတယ်ဟုတ်တယ်လားမရိုက်ကြပုတ်ကြတယ်တတ်ကြဖြတ်ကြတယ်အဲအဲ့လိုမျိုးလို့ဟာတွေကဘာဖြစ်လို့ဖြစ်တာလဲဘာဖြစ်လို့ဖြစ်တာလဲလို့မသိလို့ရှိရင်အဖောက်ပြေပုံတွေဟုတ်တော့ဘာဖြစ်လို့ဖြစ်တာလဲဆိုတာဟာတွေကိုအရှင်းရှင်းသိတဲ့အခါကျတော့နောက်ဆုံးပြကြတော့သူဟာအတဲ့လားဖြောင်းလားပေါ့နော်တမသူ့ကိုအပားလားဖောက်ဖောက်ပြန်နေလားဒါမျိုးကြီးကြီးရောက်သွားလိုက်တာညာနော်အဲ့တော့အတဲ့လားဟောရဲအဖြောင်းလားဟောက်ပြန်လားဟောအဲ့ဒါသွားလိုက်တယ်ဟောဒီဆဲတဲ့ဗရာဟောက်ပြန်တယ်ဒီရိုက်တဲ့ပုတ်တဲ့ထိုးတဲ့ကြိုက်တဲ့လူကလည်းဟောက်ပြန်တယ်ဒီဟောက်ပြန်တာဘာလို့ဖြစ်တာလဲအဲ့လိုပဲသူများပစ္စည်းကိုခိုးတယ်လို့သူများကိုလိန်နေဆဲတယ်လို့ဆိုရင်လည်းဟောက်ပြန်တာဖြစ်တယ်ဒီဟောက်ပြန်တာကအဲ့လိုလေဟောမတိလို့ဟောလို့ထုတ်တာတမမတိလို့ဒီရောက်သူနေတာဟောသူလို့တာမတိလို့လို့တာဟာကဲလို့မတိလို့လို့တာလို့ဘာလို့ဘယ်လိုကြောင့်မတိလို့လို့တာလို့ပြောရတာလဲအဲ့ဒါလုံးလို့ရှိရင်ငါချမ်းသာမယ်လို့သူထင်တာဟုတ်တမငါလိန်လိုက်လို့ရှိရင်ငါတော့သူမခါတော့ဘူးငါတော့ရိုက်မခါတော့ဘူးဟုတ်တယ်လားနော်တမဒါစိတ်ကငါချမ်းသာတယ်ပြောမြင်တာဟုတ်တမတကယ်ချမ်းသာကြလားလို့မေးလိုက်တဲ့အခါကျတော့သူလည်းမြင်တခုကတော့လွတ်သွားတယ်လို့ရှိတယ်ချမ်းသာတာပေါ့နော်။ဒါပေမဲ့လို့လေသူ့စီမှာအဲ့ဒီဟာတွေကတက်။လိန်နဲ့ညင်ရပေါ့ဗျာ။လိန်နဲ့ညင်ရလိန်နဲ့ညင်ရကတ်နေပြီလို့ဆိုတဲ့အခါကျတော့လည်းလိန်တော့လည်းလိန်နဲ့ဆိုတော့သူ့လူလိန်ဖြစ်သွားရော။ခိုးလေအဲ့ဒါကခိုးရဟာတာခိုးမှတော့ငါရတာပဲ။ငါရတာဟာငါချမ်းသာတာပေါ့။အဲ့လိုမျိုးလို့ตัวฉันน่ะตาบอลซะคุบี้อ่ะคลีเนี่ยตัวเนี่ยนะเอ้กูลุกแล้วขึ้นล่ะแล้วพี่อ่ะคลีกูกินไปแล้วฉันน่ะบอฮะถ้าก้าวน่ะบอฮะเอ้จ้ะตู้ที่มากัดนี่แกเนี่ยอ่ะตู้โอ้นอกถ้าเลยคู่กินเนี่ยนอกถ้าเลยคู่กินเนี่ยเนี่ยเอาตัวนี้ก็ถ้าได้ขึ้นนี่แกจะจ้าแล้วตัวคู่ขึ้นตัวคู่ขึ้นตัวได้ครั้งจ้ะแล้วอยู่โลกก็ไอ้โคด่าอ๋อลําคันเอ้ลําคันได้ครั้งจ้ะอ๋อလူလောကလက်မခံတဲ့လောကသူကလုံးပြီးရွှေတော့ဟောသူ့ကိုလောကကြီးညာဖယ်ရတော့မှာပေါ့နော်
ာလို့ဆိုရင်သူတော့ရှင်ဒီလိုလူလောကရဲ့အပြည့်အဝကိုရောက်သွားတဲ့အခြေဖြစ်ပါလိမ့်။ဟောအဲ့လိုလူကြီးဖြစ်သွားပြီလို့ဆိုတော့သူပြတ်ပြီပေါ့နော်။အဲ့ဒါကိုသူမမြင်ဘူး။တော့ငါခိုးလိုက်တဲ့အတွက်ငါရတယ်။အဲငါရငါလိမ့်လိုက်တဲ့အတွက်ငါအောင်မြင်တယ်။အဲအဲ့လိုမျိုးပဲသူကမြင်တာ။ဒီနေ့ကျသူအောင်မြင်တာနဲ့သူရတယ်ဆိုတာကတကယ်ကိုမျက်တော့တဆုံးတော်ပေါ့နော်တကယ်ရှိဆက်ပြီးတော့ဘယ်လိုဖြစ်လိုက်လို့ရှင်တော့ပြည့်သူ့ဝါတော့ပြတ်သွားတယ်သူ့ဝါပြတ်သွားတဲ့အတွက်အဲ့ဒါကိုဘာလို့ပြောရသလဲဆိုတော့ဘဝပြင်လူပြဲပေါ့တော့အဲ့ပြောရတယ်လူပြဲဖြစ်သွားတယ်ဥပမာဥပမာမေးကြလားနော်လူပြဲဖြစ်သွားတယ်နော်အဲအဲ့လိုမျိုးလူဖြစ်သွားတယ်ဆိုတာဒါကိုကနေပြီးတော့မကြည့်တတ်ရင်အချင်းချင်းမကြည့်တတ်ရင်မမြင်ရဘူးတမဘုရားလည်းရှိခါမကြည့်တတ်ခဲ့ဘူးတမဘုရားလည်းမြင်ဘူးရှိဘူးအဲ့ဒါဘုရားဗျာအဲ့ဒါမျိုးကိုဖြောက်ပြီးခြင်းတယ်ဒီလိန်ရတာ၄ခုကြတာ၄ပတ်ကြဖြတ်ကြတာ၄ခဲကြဖြတ်ကြတာ၄ဒါတွေဖြစ်တဲ့အတွက်လောကကြီးရတော့ဖြင့်ကြက်ကျင်းပြီးတော့ဗလနှံ့ကြီးဖြစ်တယ်နော်တမအဲ့လိုဖြစ်နေတော့တိုက်ပြီးအုပ်ချုပ်ရတာလည်းမကောင်းဘူးလူလည်းအယူရလို့ဖြစ်နေတမအဲ့လိုစေတော့ဘာမှသိချာကြရမရှိဆိုတော့လောကမငြိမ်းချမ်းဘူးလေတမပါဗျာအဲ့လိုလူလောကရဲ့မငြိမ်းချမ်းတာကြီးကိုကြည့်ပြီးဟာလူတွေဒီဖောက်ပြတဲ့အရာတွေကိုဖောက်ပြခြင်းနဲ့ဖောက်ပြတဲ့အရာတွေကိုဖောက်ပြလို့ဖောက်ပြတဲ့အရာတွေအကုန်ငြိမ်းသွားပါအဲ့ဒါနေပါမယ်လေတမဖောက်ပြတဲ့အရာတွေဆိုတာလေးကိုနည်းနည်းချင်ပေါ်လေးပြောမယ်ဆိုရင်တော့ကံနေပြောတာပါပဲတမတော့အကုသို့ကံဖြင့်ဖောက်ပြတယ်ညတာတဲ့အတွက်အကုသို့ကံကိုပြောလိုက်တာနော်ခိုးတာလေးလို့လိမ့်တာလေးလို့တတ်တာလေးလို့သာအကုသို့ကံလို့ဟောအဲ့ဒါကြီးဖြောက်ပြန်တာကာမကုသို့ကံလည်းဖောက်ပြန်တာပဲဟုတ်ဘူးနော်ကာမကုသို့ကံကဘယ်လိုဖောက်ပြန်တာလို့ဆိုရှင်အဲဒီသူတယောက်ကိုကိုယူသေးလာစေခြင်းနဲ့လေးသားလာစေခြင်းနဲ့ချစ်ခင်လာစေခြင်းနဲ့ဆိုရင်ကိုယ်နေပြီးကလာသူ့ကိုပြုဆွဲရတာပေါ့နော်ဟုတ်ပေးမယ်ကမ်းမယ်ကူညီမယ်တောင်းချောက်မယ်တမအဲ့လိုပဲဆိုလို့ရှိရင်အဲ့ဒူကနေပြီးတော့ကိုယ်ကိုတွဲတားလာတော့မှာမဟုတ်လားဟုတ်ပါပြီ။ဟောဒါဆိုရင်တော့သူတော့ဟန်ကြပါလိမ့်မယ်လို့သူသိတယ်ထင်တာပေါ့နော်။ဒါလည်းပေါ့ပြန်တာပဲ။ဟုတ်တော့တော့အပုံမမဟုတ်ဘူး။ဟုတ်တယ်ပါနော်။အပုံမမဟုတ်တာဆိုတော့ဆက်ကြတော့ပုံမှန်ဟုတ်တဲ့ဟာကိုတော့ပုံမှန်သာတော့မှန်တာကိုပြောတော့ပါပဲနော်။ဖြောက်မှန်တာကိုဖြောက်မှန်တာကိုဖြောက်တာကိုပုံလို့ထားလိုက်တာပေါ့တကယ်ရှိရဖြောက်ဖို့နော်။ဟုတ်ပါပြီ။အဲ့အဲ့ဒီအရဘုံမှန်လို့သူပြောတော့ပါပဲအဲ့ဖြောက်မှန်တာတကယ်ရှိအခုတော့ဖောက်ပြန်တာတော့မတကယ်ရှိမဟုတ်ဘူးပေါ့နော်တမန်ပါဗျာအဲ့ဒါကြောင့်မလို့အဲ့ဒီလိုကာမကုသိုလ်တွေလည်းဖောက်ပြန်တာပဲအဲ့ဒါလိုဘုံနဲ့ယူပါကုသိုလ်ကိုတစ်ခါသူလုပ်ပြအောင်တော့မယ်ဆိုတော့နော်တမန်အဲ့ကာမကုသိုလ်လောက်လာလဲဒီမှာမှာလဲနေပေါ့နော်ဘုရားရောက်ပြီအဲ့လိုဆိုတဲ့ခါကျဒီဘကုတို့သူချက်လို့ပါဘကုတို့ကလည်းပဲတကယ်ကြတော့ပြတဲ့လူတွေကိုလူတွေလို့မမြင်တော့ဘူးနင်းရုပ်တွေဟောဒီဘောတော့ကြားတဲ့အတန်လဲကြားတဲ့အတန်လို့ယူနေကြားတဲ့အတန်ဖြစ်ပြီးပြတ်သွားတာဟုတ်လားအဲ့လိုပဲတခါလဲအကိုလှုပ်တဲ့ဟာလဲလှုပ်ပြီးပြတ်သွားတာသူအဲ့လိုပဲမြင်တာဖြစ်ပြတ်တွေလည်းမြင်တာမြင်တာတွေလို့ရုပ်တွေလည်းမြင်တာတွေလို့ဒီဘတွေအားယူပါတယ်ဟုတ်လားတမန်ပါဗျာဒီကတော့လူကအဲ့ဒီဖြစ်ပြတ်တွေကိုဒီကိုရဲ့ဒီကုသတော်ဟာရုပ်တည်လို့ဆိုတာကြီးရမယ်မှာမဟုတ်တာဒါသူကအခြေအနေတွေပဲရှိတယ်လေတမန်ပါဗျာတကယ်လေးလာရပါကတကယ်လို့ရပါကအချင်းရာတွေဖြစ်အောင်လုပ်ပါဒီချင်းရာတွေဖြစ်တဲ့အခါမှာဒီချင်းရာတွေကဒီကောင်းမွန်သလားမကောင်းမွန်ဘူးလားအော်မကောင်းမွန်ဘူးလို့ဆိုရင်လည်းမကောင်းမွန်တဲ့အခြေပေါ်ဒီချင်းဖြစ်ကောင်းမွန်တဲ့ဆိုရင်တော့ကောင်းမွန်တဲ့အခြေဆိုတော့ဒီချင်းကောင်းပေါ့ဟောအဲ့လိုမျိုးတို့ပြီးရပါအဲ့တော့အဲ့ဒါမဟုတ်တော့ဖြစ်တာအဲ့လိုဆိုတော့ဒါလည်းပဲလူလောကကြီးမှာတော့ဖောက်ပြန်တာပဲလို့ဘယ်လိုပြောရမှာနော်လူလောကမှာလူလူနေတာမဟုတ်တော့ဘူးပြောရမှာလူတော်ကလူလူမဆက်ဆံကျင်တော့ဘူးလူလူလည်းပဲအပြစ်ပထားကျင်တော့ဘူးလို့ဆိုတဲ့အခါကျတော့ရုပ်တွေပဲအလိုရတော့နာနေပဲတဲ့ပေါ့နော်အဲ့လိုလှုပ်သွားပြီဆိုရင်တကယ်လူကပျောက်သွားပြီရုပ်တွေပဲနာနေပဲဆိုရင်လူသက်သာမှာကိုရုပ်နာသက်သာမလို့ပြင်နေဘူးလားတော့ပြင်နေပါဗျာ။ဟောအဲ့လိုဆိုတော့သူသက်သာပြန်တော့မရှိဘူးလို့ပြောတော့ပေါ့နော်။အဲ့ဒါလည်းဖောက်ပြန်တာပဲ။တော့တန်နေရဖောက်ပြန်တာ။တန်နေလုတ်တဲ့လူတိုင်းလူတိုင်းကလည်းပဲတန်လုတ်တယ်လို့ဆိုတာကအဲဘဝကိုကံပြောတာဗျာနော်။
ဒီမိစ္ဆာတို့ဘာသမဘဝလို့ပါလေဘာသာကဖြစ်ကြပေါ့ဘောဆိုတာဘဝပါဘဝဆိုတာဖြစ်ပေါ့ကျွန်တော်တို့ကိုဖြစ်အကိုဖြစ်ကိုဒါအဲ့ဒါတွေကတကယ်ကြတော့ဘာဖြစ်လို့လောက်တာလဲလို့ပြောမှဆိုင်တာလောက်တာဝယ်ရကြလောက်တာဆိုစွဲကြအောင်လောက်တာတမတကယ်တမ်းဒီရှိနေတဲ့ဟာတွေပတ်သားထားတာလည်းပဲခေါင်းထဲမှာတော့ဆော်ဝဲဝင်လာပါမယ်တမတော့မရှိနေတဲ့ဟာတွေကိုမှန်တာပတ်သားထားတာလည်းပဲသူခေါင်းထဲမှာတော့ဆော်ဝဲဝင်လာပါမယ်ဆော်ဝဲကြတော့အတူရဲ့တော့တမဆရာဟုတ်တာလည်းဆော်ဝဲပဲဟုတ်တာလည်းဆော်ဝဲပဲဟုတ်တယ်ဆော်ဝဲကအဲ့ဒီဆော်ဝဲပတ်ထားရတာရဲ့ဒီမြင်တော့ရှိလားရှိဘူးဟုတ်တယ်ဆော်ဝဲကတော့မြင်တယ်ဒီခေါင်းထဲပတ်ထားတာအတိုင်းမြင်မှာရှိတယ်ပေါ့နော်တမပါဗျာအဲ့အဲ့ကြောင့်လို့အဲ့ဒါတော့ဟုတ်တယ်နော်အဲ့တော့မဟုတ်တဲ့ဟာကိုပတ်ထားတာကြတော့ဆွဲတမဟုတ်တာကိုပတ်ထားတာကြတော့မှတ်တမ်းပေါ့တမပါဗျာဘယ်ပုံဘူးအဲ့ဒါတော့နော်တမပါဗျာဘုဘတူကတလားသုံးလို့အဲကုန်နေစီးရင်တလားဝယ်လို့ကုန်နေစီးရင်အဲအဲ့လိုမျိုးလို့ပတ်သားထားလိုက်ဆိုလို့ချင်းဒီတည်းကလည်းမဟုတ်ဘူးเนาะတမအဲ့တကယ်လို့ပါသူတင်အောင်ရှောက်ရေးထားတာဆိုတော့ဒီသာဝတ္ထမှာရှိနေတဲ့ကဏ္ဍတွေအစွဲတွေကိုပြောပါမယ်เนาะတမမဟုတ်ရင်အစွဲဟုတ်ရင်ဟုတ်ရင်တော့တကယ်ကိုရှောက်ပါမယ်เนาะအဲ့လိုပဲပေါ့เนาะအဲ့တော့သူလူတာကတော့ဖြင့်ကုသတော့ကံဒီကံဒီကိုလှုပ်စီတာဘဝကိုလှုပ်စီတာဟာအဲ့အစွဲလေးအစွဲတွေကဆွဲရလို့ပြောဆိုအစွဲရဟုတ်တာလည်းမဟုတ်တာဆိုတဲ့အခါကျတော့ဒီဆွဲတွေနဲ့လှုပ်ပြီးလို့ဆိုတဲ့အခါကျတော့လည်းလှုပ်ကဘောဒါကသံဃာတာဖြစ်ပါလားအဲတော့ဘောလည်းပဲဖောက်ပြန်တာဖြစ်ပါလားဖောက်ပြန်တာဖြစ်ပါပါဗျာဟုတ်ပါဗျာအဲဒီကနေကကံ၄မျိုးလုံး၄သားလုံးဖောက်ပြန်တာလို့သူပြောပါပေါ့နော်အဲအဲ့တော့အဲ့ဒါကိုဘုရားနေပြီးတော့သူသိပါပြီတစ်ချက်ထဲနဲ့သူကဘိဓမ္မာပတိပဋ္ဌာန်ဟောရောက်ပြီလို့ဆိုတဲ့အခါကျတော့အကုန်လုံးရှောက်ပြီးတော့အဖြစ်ဖြစ်ခါရဲတွက်ချက်လိုက်တာဖြစ်ဖြစ်ခါရဲချင်းတွက်လိုက်တာပေါ့နော်အဖြစ်ဖြစ်ချင်းတွက်ချင်းတွက်လိုက်တော့သူချင်းချင်တာဖြစ်ပါလို့နော်အဲ့လိုချင်းချင်တာဖြစ်သွားပြီလို့ဆိုရက်ကအဖြစ်ဖြစ်ချင်းချင်းချင်တာဖြစ်သွားပြီလို့ဆိုရက်ကကြတော့ဒါကိုဖြစ်ချင်တယ်ပေါ့နော်အဲ့လိုချင်းချင်တာဖြစ်သွားပြီလို့ဆိုရက်ကကြအကုန်တည်တော့နော်အကုန်တည်တော့အဲ့ဒါကိုပထမဆုံးပါပြောလို့ရှိရင်တော့အဝိဇ္ဇာဝိဒါဆိုတာဘာလို့မသိတော့မသိတာတကယ်တော့ရှိတာကိုမသိတာဘုရားဟုတ်တော့ဆင်မသူသိရနေတာပဲတော့ဆင်မဆရာအဲသူကမသိဘူးလို့ဆိုရင်ဘာမသိအောင်သိရတယ်ဘာသိရလို့မရှိတဲ့ဟာကြီးကိုရှိတယ်လို့သိတယ်ဟုတ်တော့ဆင်မအဲ့တော့ဆိုလိုတာတော့အဝိဒါဆိုတဲ့ကားတော့နားနဲ့မထားမကြောက်ကြဘူးလားကြောက်ပါတယ်ဗျာနားနဲ့မထားအောင်တော့ကြောက်ဘူးနေကြတယ်ကြောက်ဘူးနေကြတယ်တော့အဲ့ဒီအဝိဇ္ဇာဆိုတာဘယ်လိုဟာပါလဲသတိမပြီးကြဘူးနော်တမပါဗျာတကယ်တော့ကိုယ်ကိုယ်တိုင်လည်းအဝိဇ္ဇာဖြစ်ပါရဲ့နဲ့တမအဲ့ဒီအဝိဇ္ဇာဆိုတာဘယ်လိုဟာလို့မသိဘူးဗျာနော်တမပါဗျာကဲအဲ့လိုဆိုတဲ့အခါကျတော့ဘယ်လိုလုပ်လဲနော်တမပါဗျာဘာသာရေးကိုဘယ်လိုမှမသိနိုင်ဘူးနော်တမပါဗျာအဝိဇ္ဇာဆိုတာရှေးကဖွင့်ပါလေဘယ်လိုဖွင့်လဲဆိုတော့ဒုက္ခတိသာလည်းမသိဘူးဒုက္ခတိသာလည်းမသိဘူးနိရောဓတိသာလည်းမသိဘူးမဂ္ဂတိသာလည်းမသိဘူးနဲ့တော့ဖွင့်ဖို့ဖြစ်နော်တမအဲ့တော့ဒါပဲသစ္စာလေးချက်ကိုအာညာနာမတိတာဝိဒါဝိဒါပဲပြောတယ်။ဒီအဲ့ဒီသစ္စာလေးချက်ကတခါမတိတာကြီးတယ်။ဒါကြောင့်ဘိုးဘီတော့မတိကြဘူး။ဒါကြောင့်တော့တကယ်တော့အကျုပ်တို့ပြောဆိုကြပြုလုပ်ကြနေထိုင်ကြပါလိမ့်ပေါ့နော်။အဲ့ဒါတွေကိုတိတယ်။အပြင်ဘက်မှာဒါကလည်းတိတယ်ဆိုတာတိစရာရှိပါတိတာနော်။မှန်ပါဗျာ။ဘုရားတို့ဒီသဘောကိုတိတယ်ဆိုတာဟောကျတော့လည်းဟောက်တော့မှာနော်ဒီမှာဒီလိုမရှိပဲနဲ့ကျောင်းကနေပြီးတယ်လို့လို့ကောင်းပါမလားမကောင်းပါဘူးခင်ဗျာပြီးတယ်ဆိုတာကကျုပ်တို့ခေါင်းထဲမှာလက်စစ်တက်ကလေးဖြစ်ွားတယ်ဒါဖြစ်ွားချက်ပေါ့နော်ဒီမှာဆရာပြောမစွတော့မီးထွန်းလိုက်လို့မီးလင်းလာတယ်လို့ပေါ့နော်အလင်းရဒါပါဝါမရှိလို့ရှိရင်အလင်းကမလင်းဘူးနော်ဒီမှာအဲပါဝါဆိုတာတော့လျှက်စစ်ထားပါပဲနော်ဒီမှာခင်ဗျာအဲကျုပ်တို့တဲ့မှာလျှက်စစ်တက်ကလည်းရှိနေတာဆိုတဲ့အခါကျတော့ကျုပ်တို့ကနေပြီးတော့အဖြစ်ကျင်လိုက်လို့ရှိရင်အတိတခုဖြစ်သွားတာတော့အတိတခုဖြစ်သွားတယ်လို့အဲ့ဒီအတိကဆင်းခြင်းစရာကပင်ပါတော့အဆင်းခြင်းစရာကမြေမဲမှာရှိရလားအဆင်းခြင်းစရာအမြေမဲမှာရှိတဲ့ဟာကိုသိတာဆိုတော့ဝိဇ္ဇာပေါ့နော်အမှန်အဲဆင်းခြင်းစရာကမရှိဘူးသူသိတယ်ဆိုတာတော့အဲ့လိုသိတယ်ဆိုရင်အဲ့ဒီအတိကပါလေအဝိဇ္ဇာဟုတ်ပြီဝိဒါရဲ့ဆန်းကျင်ပဲပေါ့နော်တမပါဗျာဒါကဒါမျိုးချက်ပါပဲတမပါဗျာဝိဒါပေါ့နော်
အဝိဇ္ဇာအဝိဇ္ဇာဆိုတာလူကအဝိဇ္ဇာကိုဘယ်လိုအနက်ပြမလဲဆိုတော့မရှိတာကိုသိတာပေါ့နော်တမန်ပါဗျာမရှိတာကိုသိတော့အတိမဟုတ်တဲ့ဟာကိုသိတာလို့လူပြောမှာပေါ့နော်တမန်ပါဗျာသိရာမဟုတ်တာကိုသိတာသိစရာမရှိတာဟာကျွတ်လို့ကိုယ်လည်းအဝိဇ္ဇာတွေလည်းသိခုကြတယ်နော်တမန်ပါဗျာကိုယ့်ရဲ့အဝိဇ္ဇာဆိုတဲ့အရာကိုအဖေလို့ဒီလဲဆိုတော့သူတိကျမရှိတာကိုသိတာဟာပေါ့နော်မှန်ပါဘာတိကျမရှိတာသိတယ်ဆိုတာဆိုချင်ပါဆိုကဲမကြည့်သေးဘူးတော်လေးကသူသားပြီပါတယ်နော်မှန်ပါဗျာသူသားပြီသွားတဲ့အခါကျတော့သူသိတယ်ပါတယ်ဒါပဲခုထိပူပန်းနေရတော့မှန်ပါဘာဖြစ်လို့လဲလို့ရှင်တော့အဲသူသားရှိသေးတယ်လို့လို့ဟုတ်တော့မှန်ပါအပြောစင်တော့သူသိတယ်ပါဖြောက်လို့မရဘူးဖြစ်တယ်။အချိန်တော့တော့သူသားရှိခဲ့တာတော့မှန်ပေါ့။တမန်ပါ။အရှိခဲ့တာပါမယ်လို့လည်းပဲသူများဆပ်လိုက်လို့ပြီးသွားပြီလို့ဆိုရင်တော့အဲ့လိုပြောရလဲအဖြစ်မခံနိုင်ဘူးလို့ပြောချင်ဖြစ်တော့သူ့ပြီးလို့မရဘူးဖြစ်နေတာပေါ့နော်။တမန်တကယ်တော့ပြီးသွားပြီ။တမန်တကယ်ပြီးသွားရင်ကိုယ်သိတယ်ပါပြီးလို့မရဘူးဖြစ်။တမန်ပြီးလို့မရဘူးဖြစ်နေတဲ့အခါကျတော့ငါသားလေးရှိရင်ငါဘာလို့မှားဘာလို့မှားဆိုင်ရွက်ကဲမရှိညောလာကြနော်ရှင်ရှင်ပါဗျာဒါပါလေးဆိုတော့မရှိတဲ့အယုတ်ကိုရှင်ရှင်ပါအဲအရှိထားပြီတကလားသောရှင်ရှင်တာမဟုတ်လားတမန်အတိရှင်ရှင်ပြီဆိုတော့သူ့အတိအရောတကယ်ကြတော့ဒါမှန်တဲ့အတိအဲဖြောက်မှန်တဲ့အတိဖြစ်နိုင်ပါဦးနော်ဖြစ်နိုင်ပါဗျာဟုတ်ပါဗျာနော်အဲ့လိုမဖြစ်နိုင်တော့အဲ့ခါကျတော့ဖြောက်မှန်တဲ့အတိမဟုတ်တဲ့အတိကိုရှင်းပြီးပွားလိုက်လို့ရှိရင်ဘောကရရမလားဘူးရပါပါတယ်ခင်ဗျာလူကြီးစိတ်ကြီးရလာမယ်ဟုတ်တော့နော်ပြန်ပါအဲဒုက္ခတွေရလာမယ်ဟုတ်နော်ပြန်ပါညီတက်ပြီးတော့တောင်းငိုပြလိုက်ရှင်အမလေးငါသားရဲ့ဆိုပြောလို့တော့နော်ပြန်ပါထို့လို့ဒါတော့ဒါပါလဲလို့မေးလို့ရှိရင်တကယ်ကြတော့လူတွေမှာအတိမဟုတ်တဲ့အတိတွေဟာလူကိုပူပန်စေတယ်ပြန်ပါဗျာအစားဆုံးပေါ့နော်ပြန်ပါအဲဒီအတိမဟုတ်တဲ့အတိကနေပြီးတော့မအောင်ဖြစ်စေလို့ဆိုတော့အပြောလည်းဖြစ်စီမယ်အပြုလည်းဖြစ်စီမယ်အမိလည်းဖြစ်စီမယ်မျိုးပေါ့နော်ဒီမှာကျွတ်တို့ပြောကြတယ်ပြုကြတယ်နေကြတယ်ဆိုတာအတိနဲ့ပြောကြပြုကြနေကြတာပဲအတိမဟုတ်တဲ့အတိလားအတိဟုတ်တဲ့အတိလားတော့အတိဟုတ်တော့တာအတိမဟုတ်တဲ့အတိဆိုလို့ရှိရင်ဘာနဲ့ပြောတာလဲဝိဇ္ဇာနဲ့ပြောတာလားအဝိဇ္ဇာနဲ့ပြောတာလားအဝိဇ္ဇာနဲ့ပြောတာတကယ်ပြီးပြာရှိနေတဲ့ဟာကိုတိပြီးပြောတာဆိုရင်နော်အဲ့ဒီပြောတာအတိနဲ့ပြောလားအတိမဟုတ်တာနဲ့ပြောလားအတိနဲ့ပြောတာအတိနဲ့ပြောတာဟုတ်တယ်ကအဲ့ဒါလေးကိုကိုယ့်ကိုယ်ဒီချခွဲရမယ်ဗျာနော်တမန်ပါဗျာဩဘုဒ္ဓမှာအတိရဲ့အတိမဟုတ်တဲ့အတိရဲ့လို့မျိုးရှိတယ်လို့ပေါ့နော်တမန်အတိမဟုတ်တဲ့အတိနဲ့ဆိုရင်တော့အချင်းကြီးပဲလက်ကားပဲဟုတ်နော်တမန်ဘယ်အချင်းကြီးလက်ကားလို့ဖြစ်ပေမဲ့ပြောလိုက်ကြတာပါဗျာသုံးသုံးကိုညံလို့ရနော်တမန်အတိမဟုတ်တဲ့အတိတွေနဲ့ပြောကြတာလို့ပေါ့နော်တမန်အဲ့လိုပြောနိုင်တဲ့သူမှတကယ်စကားတတ်တာဆိုတဲ့ဟာမျိုးလို့ရလဲဖြစ်နေတာဗျာနော်အဲ့လိုလားတော့သူပြောလိုက်ရင်ဘာဖြစ်သွားတာလဲပေါ့ပါလဲဟိုလေးပြတော့ပြောနိုင်တယ်လို့ပြောရတော့တော့လားအဲ့လိုမျိုးလို့ပြောနိုင်တာအဲ့တော့အဲ့ဒါကတော့ဒီတကယ်ကိုသူ့ရှင်းရဲ့ကိုသူ့ရှင်းရဲ့အတွင်းကိုသူတူးနေတာလို့ဆိုတာမျိုးလို့ပြောပါပါပဲဗျာနော်ပြန်ပါဗျာအခုအိုဘေးအွန်လိုင်းလို့လို့ဖြစ်တယ် TikTok ကအဲအုံထားတယ်ပေါ့နော်အဲသူတို့ဆိုလို့ရှိရင်ဒီနိုင်ငံတော်ရဲ့ခြေကဥတွေကိုအဲသူတို့လိုက်တာမှဖြစ်ကြတာနဲ့သူဥတွေကိုမဖောက်ပြဖောက်ပြပါဘူးဟုတ်ပါပြီ။ဘာပြဘူးလို့သူ့ကိုသူပြီး။သူဟာစစ်တားတဲ့သူစစ်တားကလည်းဒီလိုမျိုးစောင့်ရှောက်ဖို့ရအတွက်ဝယ်ရထားတဲ့စစ်တားတဲ့။အဲကြောင့်မလို့သူကသဘာဝကိုခံလိုက်တာမှန်နေ။ကဲဒါလို့ဆိုရင်သူကမှန်နေဆိုအဲ့မှန်တာတကယ်ရှိနေပါလား။မရှိဘူးနော်။သဘာဝဖန်တိုက်တဲ့ဖန်နိုင်တဲ့ဒီတိကံကလနာသူ့မှာရှိတာ။မရှိဘူး။ရှိမရှိဘူးသူ့မှာရှိတယ်လို့မြင်ပြီလို့ဆိုတဲ့အခါကျမရှိတာကိုသူမြင်တာရှိတယ်လို့မြင်တာဆိုတဲ့အခါကျตัววิจารณ์อาวิจารณ์อาวิจารณ์ครับพี่อาวิจารณ์เนี่ยวิจารณ์ดูคล้ายจักมาเนาะครับครับโอเคถ้าอาวิจารณ์ก็แก้ดูสิตัวอาวิจารณ์ผิดไปรู้สิไม่ถูกต้องดูเช็ดลงออกมาเนาะครับครับเอออาวิจารณ์ผิดแต่ตัวอาวิจารณ์ผิดไปแล้วอเปียวๆไปถึงแล้วถูกต้องเปียวมาล่ะไม่ถูกต้องเปียวมาล่ะถูกต้องเปียวมาอธิปุญญ์นี่แหละถูกต้องอยู่มาล่ะไม่ถูกต้องอยู่มาล่ะถูกต้องอยู่มาไอ้เว้ยตัวเนี่ยเมตตาอีทากูแล้วมาชูทาไปถึงแล้วถูกต้องชูมาล่ะไม่ถูกต้องชูมาล่ะถูกต้องอยู่มาชูมาชูมาเปียเนาะกายายโยวะติโยมโนโยเนาะไอ้กายายโยวะติโยมโนโยไม่ถูกต้องนี่กูเปียวจ่าราปิจ่าราหนีจ่าราโหเนาะไอ้เราสังขาระเปียวเลยเนาะใช่มั้ยสังขาระสรว่าขาระอ่ะ
ံကရပါခင်ဗျာနော်ကရဆိုတာပြုလုပ်တာကိုပြောတာနော်မှန်ပါခင်ဗျာအဲပြုလုပ်တာဆိုတာပြောလဲပြုလုပ်တယ်အနေလဲပြုလုပ်တယ်အပြုလဲပြုလုပ်တယ်ဟုတ်တယ်လားနော်မှန်ပါခင်ဗျာအဲအဲ့ဒါတွေကိုပြုလုပ်တယ်လို့ပြောတာအဲ့ပြုလုပ်တာတွေကအမှန်တည်းပြုလုပ်တာဆိုတော့ကရပဲနော်အခုကျတော့လုံလုံမင်းမင်းပြုလုပ်ရအမှန်တည်းလွန်ပြီးလုပ်လိုက်ပြီလို့ရှိရင်နော်အဲ့ဒါကိုတန်ဆိုတာလုံလုံမင်းမင်းလို့နေတည်ပြရတယ်နော်ဆက်ပါဗျာအတင်ခါရဆိုတန်ကရပဲပေါ့နော်တန်လုံလုံမင်းမင်းကရပြုလုပ်တယ်လူကျူးပြီးပြုလုပ်တာပေါ့နော်ဆက်ပါဗျာအဲ့ဒါကိုလူကျူးတယ်လို့ပြောတာနော်တင်ခါရဆိုတာဘာတွေလဲဆိုရင်တော့လူကျူးတာတွေပြောတာလူကျူးတယ်လေဆိုဟုတ်တာလေလားမဟုတ်တာလေလားမဟုတ်တာဟုတ်ဟုတ်တာလေဖြစ်သွားတယ်အဲသူကတော့တကယ်မှန်ကန်တာလားဖောက်ပြန်တာလားဖောက်ပြန်တာပါဗျာဆက်ပါဗျာနော်ဟောတင်ခါရဆိုဖောက်ပြန်တာအဲ့တော့ဘယ်ရှိတာလူသေးသွားလို့ရှိရင်တင်္ခါရနဲ့ပြောထွက်ကြရတော့တော်မှတကယ်တော့အဲ့ဒါတော့တင်္ခါရလည်းမဟုတ်ပါဘူးသေးတာသေးတာပါပဲဗျာတော်အဲ့အဲ့တော့သူကမဟုတ်တာလို့ထင်တာမှမဟုတ်တာဟုတ်တယ်ပဲသူပြင်းပြတဲ့ဖြစ်တာပဲမဟုတ်လားတော်ပါဗျာသူချလို့ဒီဒီမဲ့အဲ့တခြားဝန်ကလည်းဒီဒီမဲ့ဟုတ်တယ်လားတော်အဲ့လိုပေါ်တာသူတင်္ခါရကတော့တင်္ခါရတင်္ခါရလို့တကယ်မပြောနိုင်ပါဘူးအဲ့တော့မသိရတယ်ပြောပြောလိုက်တာတော်တော်ပါဗျာအဲ့တော့သူလိုတာတော့ရေအဲ့ဒီတင်္ခါရလုတာဟာသူ့ဘာသာသူလုချင်လို့လုလိုက်တာလားပြောပါတော့နော်အဲပြောစင်တော့သူ့တို့ကလူကိုရိုက်တယ်ဆိုရင်သူရချင်လို့ရိုက်တာလူချဲတယ်ဆိုရင်သူချဲရင်လို့ချဲတာဟုတ်နော်အဲလူကိုတခါတည်းမျက်နှာအဲချစ်ခေါ်ချိုးပြီးပြကျင်တယ်ဆိုရင်သူပြကျင်လို့ပြတာအဲ့လိုထင်ကြတယ်ကနော်ကိုလုချင်လို့လုလိုက်တာအဲ့လိုမျိုးလို့ထင်တယ်ပေါ့တကယ်တည်းကတော့ကိုယ်လုံးချင်းလို့လောက်တာဆိုတာတဲ့သူ့ဒီမှာအဝိဇ္ဇာဆိုတာအရင်ဘူးနေတာဟုတ်နော်မှန်ပါဗျာအဝိဇ္ဇာဆိုတာအရင်ဖြစ်နေတော့ဝိဇ္ဇာမဟုတ်ပဲနဲ့မရှိတာကသူ့ပြီးမရှိတဲ့အပြီးကသူ့ပြီးပြီးနေတဲ့အခါကျအဲ့ဒီမရှိတဲ့အပြီးကိုဒီရောက်ခေါ်ပြီလို့ဆိုရင်တော့ကြောက်မှန်တာပေါ်ပါလားဖောက်ပြန်တာပေါ်ပါလားဖောက်ပြန်တာပေါ်ပါဟောဖောက်ပြန်တယ်ဟောဒီခါရဖြစ်တာလို့ပြောကြတယ်နော်အဲ့ကြောင့်အဝိဇ္ဇာဒီခါရအဝိဇ္ဇာပစ္စယဒီခါရလို့ပြောတယ်နော်ဖြစ်เสียဆိုတာကကျေစုပြုတယ်လို့ပြောတာเนาะကျေစုပြုတယ်ဆိုတာဖြစ်စီလိုက်တယ်ပေါ့เนาะအဲသူ့အဝိဇ္ဇာတိခါရဖြစ်စီလိုက်တယ်ပေါ့เนาะတိခါရဖြစ်အောင်သူကနေပြီးတော့ပတ်ပိုးလိုက်တယ်ပေါ့เนาะဘယ်လိုပတ်ပိုးလာဆိုတော့အဝိဇ္ဇာပတ်ပိုးလိုက်တာဘုဒ္ဓတိဟာနေပြီးတော့ဘုဒ္ဓလောက်တာကိုဖောက်ပြတဲ့အလုတ်ကိုဟုတ်လားကျေစုပြုလိုက်တာပေါ့เนาะဖောက်ပြတဲ့အလုတ်ဟာယူရလောက်လိုက်တာဆိုတာတဲ့အဝိဇ္ဇာကအဲ့ဒီလိုပြလိုက်လို့သူတင်္ခါရဖြစ်လာတာလို့ပြောရပါပေါ့နော်အဲ့တော့ဘုရားတိသွားတာဗျာနော်ဩအဝိဇ္ဇာပစ္စယတင်္ခါရတဲ့တော့ဒီလိုမျိုးလို့ဒါအစဆုံးသူဘုရားဖြစ်တာဒီပိယဆိုစဖြစ်တာနော်တမန်ဆရာအဲ့လိုရဲ့အဝိဇ္ဇာဆိုတာလည်းသူတိပြီတင်္ခါရဆိုတာလည်းသူတိပြီဟုတ်နော်အဲ့ဒါသူကတိလို့ကျွတ်တို့ဟောပြောထားခဲ့တယ်ဆိုတော့သူတပည့်သူတိပြီဆိုရင်သူတပည့်တွေလည်းသူဟောပြောချက်ကိုရတယ်ခင်ဗျာပြီးရမှာဟုတ်လားဗျာမှန်ပါဗျာအဲ့တော့ခင်ဗျားတို့ကလည်းတိခါရဆိုတာဘာလဲလို့ပြေးချလို့ပြောရပါတော့เนาะတမန်ပါဗျာဒီနေရာသူတို့ချင်းချင်းလေးပြောသားတယ်မဟုတ်လားကျွတ်တော့ချင်းပြီးတော့ချက်ပြရပါဗျာဘယ်လိုပြရပါလဲဆိုတော့အဝိဇ္ဇာလို့ဆိုတဲ့ဟာကိုပါတယ်ပြပြမဟုတ်တာကိုပြတာပြပြမဟုတ်တာပြရဲ့ရှင်သူတခုလေအဝိဇ္ဇာတခုလေပြပါလားဆိုရင်သူ့ဘော်ရီမတိပါဗျာเนาะတမန်ပါဗျာသူ့ဘော်ရီကဘာပါလို့ဆိုတော့အဲသူ့ဘော်ရီကလောဘရင်းရှင်လည်းပဲဒါပြပြမဟုတ်တာသူရမယ်လို့ပြပြမဟုတ်တာကိုသူပြတာလောဘပဲပေါ့လားတခြားတဲ့ဒေါသတွေဆိုလည်းပဲပေါက်ခွဲရမယ်လို့သူပြပြမဟုတ်တာကိုသူကလည်းပေါက်ခွဲတာဆိုဒေါသပဲပေါ့လားတမန်ပါဗျာလောဘဒေါသမောဟဟုတ်ကဲ့နော်ပေါ့မာနအဲသူဒီလိုမျိုးလို့တခြားစီးနှင်းတဲ့တခြားတဲ့ရယူနိုင်တယ်တခြားစီးနှင်းနဲ့ရိုက်ချက်နိုင်တယ်အဲလိုမျိုးလို့ဖြစ်တာကိုသူကသူနာဟုလို့လုပ်ထင်တာလို့ဘယ်လိုဖြစ်ပြီလားဗျာဖြစ်ပါတယ်ဗျာအဲငါဘုလိုလုံးနေတာသူမာနပေါ့နော်မှန်ပါအဲလောဘဒေါသမောဟမာနဟုတ်လို့ဒါတွေပြောလို့ဆိုတော့တပြိုင်တည်းတည်းဖြစ်တာဗျဟုတ်တော့အဲပါတာပြီးတဲ့အခါကျတော့ငါလုံးတာမှန်တယ်ဟုတ်တော့အဲဘုလိုလိုက်တဲ့ဟာကိုငါလုံးတယ်လို့ကလည်းဖတ်တာဗျာတော့တကယ်တော့သူမသိတာလုံးလိုက်တာမသိတာဖြစ်လိုက်တာဟုတ်မသိတာဖြစ်လိုက်မှသူမသိဘူးကားဖြစ်လိုက်တာလို့သူဒီလိုပတ်ပတ်တာဟုတ်နော်မှန်အဲအဲ့ခါကျတော့ဝင်သားပြလိုက်တာလို့ဒီလိုနဲ့မကြပါနဲ့အဲ့ဒါမှန်နေအကျိုးရှိတယ်နေသားရရှိတယ်ဘယ်လိုမှတ်တာမဟုတ်လားတမန်ဩအဲ့ဒါကတော့ဒိဋ္ဌိလို့ပြောကြတယ်နော်ဟ
哦，罗巴多萨摩哈玛纳迪奇，好喏。哎，有嘛咱家里嘞，花了五千布拉布地，花了六千布拉布地呢，对吧？咱五地给啥嘞？有家人呐？对吗？为啥路标来耶？哎，你为啥这古来天天路慢的好喏？对吗？阿里巴巴的走路，小姑娘标的哈里巴。今天在台湾路公平呀，喏。对吗？哎，到今天在台湾出来哈嘞，就说你的古爷子古爷子好上帝，晓得不晓得？这个咯，今天在出来呀。如果出来也比我来的快嘞，我平常的人压力就多点了呢。为啥的古人是那么苦呢？啊，为啥你比如你看那个平时有一点看那个精神病有是吧？为啥的古人没精神病来那么苦呢？是吗？为啥让高家了我？为啥的古人我好来那么呢？这个来说呢，为啥平时些？为啥的古人是那么苦呢？为啥呢？就是老话啦。为啥呢？就是找他啦，找他去教我，就我蛮耐不地他啦。摩哈去教我蛮耐不地他啦，曼达去教我蛮耐不地他啦。那里不地啊的哈，啊为啥的没报呢？因为啥的呀？你不说，妈妈不好打的密码哦。都六哎，哪里啊？那边旁边哪里？知道我不啦？曼加哪里？知道不？知道。那叫我路，你为啥你不哦？你看那个。耶稣庙嘞，就是庙了嘛，喏。耶稣庙嘞，出来是干嘞？俺都都到你家嘞，啊，都俺耶稣庙喽，都俺耶稣去嘞，晓得吧？喏。是吗？是啊。俺家那边俺准备喽，俺都带你来去嘞，啊，俺都带你来，俺都家也耶稣宝，晓得吧？喏。是吗？俺都明白，俺都，家嘛，家那没明白喽，俺都家嘛，比如在县里啊，宝，俺都知道，俺都在县里呀啦耶，家嘛里呀啦耶。屁哈，我都还没都模糊，我都没把这些耶稣宝好多标了嘛，喏，是吗？耶稣就要扒了，我们地了，喏，是吗？耶稣就要扒了，我还没地嘞，他讲，这个叫做耶稣是啦，扒回地了就产生了。我们说，我这边啥也不，我西瓜的地位也不，多肉的那边叫西瓜的地位在嘞，多肉的那边叫啥的有那边。吃表皮猪呀，你看，喏，是吗？哎，就是了，都是啥嘞？都是别的啥啦，啥啥的，就多啥来的，都是别的喜欢的，就多啥到来的。哎，就是牛肉片那个肉啥嘞？肉啥嘞？哎，牛肉吧，那啥嘞？他老母子里的啥的呀？里面肉啥嘞？是吗？他这个加了一片点片啥的，是吗？是。为啥嘞？卤瓦片啦嘞，是啊，片点的，是吗？好喏，这个咯，你。谁到来留家嘛啦？一批嘛嘞，啥嘞呗？批的呀嘞，啊，一批的呀，包路批的都没有钱，哦，谁的到了嘛？喏，是吗？这边的啥了？你这边的谁的别家了？这边别家那个，都是上面五块比较拿的，够带了嘛？喏，是吗？但是到够接受不了嘛？喏，是吗？是呀。不过你上午一批了后，对，你哪里也接受不了，到这里也接受不了。做别的呀，技术比嘞好多了，技术比嘞差不多老大了。做别的呀，地少的嘛，我也没产少的。是吗？是呀。哦，地大的呀，来地少的吧，我也没产少的，好不着。是吗？是呀。哎，地 OK 的呀，那边地少票子多嘞，我也没产少的。是吗？然后哦 ，OK， 技术叫大力拼的呀，哦，地大技术叫地少力拼的呀，哦。基础学的这个哪来不也大？不标你的这个喏？是吗？对呀。那个到多西多阿比呢？开淘宝的呢？那个我丢的那个都不干了，哎，那他得拉了多年了，我操！哎，我不要了，那个米罗米，那个都你也杀了，见到的是的，喏。也对，我都也杀了，我见到的，我不要了，是吧？大标没的，哎，多多少标多标，好不好？哎哟，除了基础比的 PCR、PCR 啥基础比的有没有了？喏，是吗？是啊。哎 ，PCR 五百加了加了 ，PCR 五八零六加不就那份了 ？PCR 十八都是喏，我买了 PCR 五八拿了个奖呀 ，PCR 的这边那个喏，是吗？是啊。PCR 八，我 PCR 是啊喏，古三部 PCR， 四部 PCR， 五部 PCR， 哎，有没有了嘛？你看到哎呀，这公路开的 PCR 就开了，如果基础比我嘞。啥啦嘞？六级六级嘛，我啥嘞？六级六级嘛，哎呦，六级六级，六级六嘞，压力哦，还是快点哇，那比你的。这个叫做多个个六，这个
ဖြောင်းမမတ်ကလေးရှင်းတမ်းဖို့ရံအတွက်ဒီအဝတ်ကလည်းပဲအားပေးပါပဲအစားလည်းအားပေးပါပဲစီဝါတွေကလည်းအားပေးပါပဲမဟုတ်လားတကယ်လို့သာစီဝါတွေမရဘူးဆိုရင်အစားတွေမရဘူးဆိုရင်အဝတ်တွေလည်းမရဘူးဆိုရင်အိန္ဒိယတွေလည်းမရဘူးဆိုရင်သူကဘယ်လိုလုပ်ပြီးတော့အခုလိုမျိုးလို့ဖြစ်ပါလဲနော်ဖြစ်ပါဘူးအဲလို့ဆိုတော့လူဖြစ်လာဖို့ရံအတွက်ဒါကျေးဇူးပြုတာကိုပြောတာပေါ့နော်လူဖြစ်လာဖို့အတွက်လှုပ်ဆောင်တာကိုကျေးဇူးပြုတယ်လို့ပြောတာပါဝင်ပြီးတော့ထမ်းဆောင်တာကိုလူဖြစ်လာဖို့အတွက်ပါဝင်ပြီးထမ်းဆောင်တာကိုကျေးဇူးပြုတယ်လို့ပြောတာပေါ့နော်အဲကျေးဇူးပြုဆိုတဲ့စကားကိုအဲ့လိုနားလည်ပြကြပါအဝိဇ္ဇာပစ္စယဒိခါရာအဝိဇ္ဇာဘာကိုကျေးဇူးပြုတာဒိခါရာကိုကျေးဇူးပြုတာဒိခါရာဖြစ်ဖို့အတွက်ဒိခါရာဘယ်မှာကိုတည်တာဖြစ်မလားမတည်တာဖြစ်မလားမတည်ရဘူးဟောမတည်ရဘူးဆိုရင်ဝိဇ္ဇာကြီးပါဝင်ပြီးဆန်းဆောင်လိုက်တာဟုတ်တော့သူကဝိဇ္ဇာကလေးတင်နေတာမဟုတ်တော့ဘူးပြုလုပ်တာတွေအထိပြောဆိုတာတွေအထိဒါလုပ်တာပြီအဲ့ဒီပြောဆိုတာတွေပြုလုပ်တာတွေကလည်းအတိပါရလားမပါပါဘူးမပါဘူးဘာလို့ဆိုတော့ဝိဇ္ဇာကြီးကြီးတော့ဒီခါရဖြစ်တာဟုတ်လားပါပါအဲ့ကြောင့်လောမင်းအတိကိုတော်တော်မဲ့တယ်တဲ့ပြောလိုက်လို့ရှင်တို့မခန့်နိုင်ကြောက်ကြောက်နော်တကယ်တော့ဆဲတာလေးဆိုတာလေးလုတ်ပြီလို့ဆိုရင်အမေကတော့အတိနေတဲ့ကောင်ပဲတဲ့ပြောတယ်ဆိုလို့ချင်းအာငါလူကောင်ကအတိနေတယ်လို့ပြောရသလားတဲ့ဟောသူဘိုးတော်ပဲသိထူးချင်နေပြန်နော်အဲလို့ဆိုတော့တကယ်တော့သူဆဲပြီဆိုပြီးဆိုကြတဲ့ကတကယ်တော့သူဆဲတာဆိုတာလည်းဘာပါလဲဆိုဝိညာပါတယ်ဝိညာကြီးကလည်းဟုတ်ဟုတ်ပါဗျာဒီသောသဘီသူဒီသားတွေပါတယ်နော်ဒီတဒီသားတွေဟာဒီသောတွေကနေဖြစ်သွားလာတယ်ဟုတ်ဘူးဟုတ်တော်တွေကနေဖြစ်လာတော်တွေကဒီပင်နေသူ့အတူပေါက်နေတာအပေါက်နေတဲ့ဒီပင်နေကိုလဲဆူပြီးကြလားတခါလဲဖြတ်တိုက်ပြီးမှဒီမှာအသုံးချလောက်တဲ့အနေထားလေးတွေကိုလဲတမားတွေကနေထည့်ပြီးတော့အသုံးချကြတာပေါ့လားမှန်ပါဗျာအဲ့တော့ပြောလို့ဆိုရင်တော့အဲ့ဒီပင်နေကအဲ့ဒီသားတွေကဒီအသောတောင်းကိုသူထားဆောင်နေတာမှန်ပါဟောအဲ့လိုပြောတာပေါ့နော်အဲ့တော့ယေရှုပြုတယ်ယေရှုပြုတယ်ဆိုတော့ပါဝင်ထမ်းဆောင်တာပါပါဝင်ထမ်းဆောင်တာဘုရင်ခါရာထဲမှာဝိဇ္ဇာပါလားမပါဘူးလားပါပါတယ်ဗျာဟုတ်ပါတော့ဝိဇ္ဇာနေပါဝင်ပြီးထမ်းဆောင်လိုက်လို့ယေရှုပြုတာပဲပေါ့နော်အဲ့ကြောင့်ဒီခါရာဖြစ်တယ်ဒီသာရဘာတွေလို့ဆိုရင်ကိုယ်ပြောဆိုမှုတွေပြုလုပ်မှုတွေနေထိုင်တယ်ပြောဆိုတာတိုင်းဒီဒီခါရာလားပြုလုပ်တာတိုင်းဒီခါရာလားနေထိုင်တာတိုင်းဒီခါရာလားလို့ပြီးခဲ့ရတယ်လို့ပြောရမယ်အဝိဇ္ဇာပါတဲ့ဟာမသင်္ခါရဖြစ်မှာအဲဟုတ်တယ်သူအဝိဇ္ဇာနဲ့လုတာမဟုတ်ရဲ့အဝိဇ္ဇာရဲ့ကျေကျူးပြုချက်နဲ့လုတဲ့အလုပ်မျိုးအပြောမျိုးအနေမျိုးတွေမဟုတ်ဘူးဆိုရင်သင်္ခါရဟုတ်ပါမလားဟုတ်ပါဘူးဗျာတော့အဲ့တော့ဝတိသင်္ခါရဆိုတာဟောပြောဆိုတာတိုင်းဝတိသင်္ခါရဟုတ်ရဲ့လားဟုတ်ပါဘူးဗျာအာသင်္ခါရလို့ဆိုတာလည်းကိုယ်နဲ့ပြုလုတာဟောကာသင်္ခါရခေါ်တာပေါ့နော်အဲ့ကားတင်ခါရလဲသူပြုတ်လောက်တာတိုင်းဟာကားတင်ခါရဟုတ်လားဟုတ်ပါဗျာဟုတ်ဘူးတော့ဘာလို့ဆိုတော့ဝိဇ္ဇာမပါပဲနဲ့သူပြုတ်လောက်တာလဲရှိတာကိုတမပါဗျာဝိဇ္ဇာနဲ့ပြုတ်လောက်တာလဲရှိမှာမဟုတ်လားနော်အဲဝိဇ္ဇာနဲ့ပြောဆိုတာမရှိဘူးလားရှိတယ်ဗျာဝိဇ္ဇာနဲ့ပြောဆိုတာဆိုဝတိတင်ခါရဖြစ်ကလားမဖြစ်ပါဘူးဗျာဟောအဝိဇ္ဇာနဲ့အဝိဇ္ဇာပါဝင်ပြီးပြောဆိုပါအဝိဇ္ဇာရဲ့ကျေစုပြုချက်ဆိုလို့အဝိဇ္ဇာပါဝင်တာပေါ့နော်တမဒီထဲမှာစားတဲ့ရင်အာနေပြောရင်းကိုဘာဖြစ်လဲကျေးဇူးပြုတယ်နော်အဲတကယ်လို့ပါဟင်းထဲမှာစားမထည့်လို့ရှိရင်အဲတကယ်တော့လည်းပဲဒါစားပါရင်မဟုတ်ဘူးပေါ့နော်တမပါဗျာဟောအဲ့လိုဖြစ်တာပေါ့အဲဟင်းထဲမှာစားမရသေးလို့လားလို့ပြင်မမြင်ဘူးမဟုတ်လားတမပါဗျာအဲမမြင်ရပါပဲလို့လည်းသူဟင်းလို့တော့ပြောရတယ်အဲဒါတော့စားရင်းလို့မပြောရဘူးပေါ့နော်တမပါဗျာပြောရပါပဲလို့လည်းဒီစားပါတယ်နော်တမအဲကြောင့်မို့လို့ဒီကတော့ဒါအဲလိုပြောရတာပေါ့နော်။အပါရဲ့ဟင်းလို့ပြောရတာပေါ့။ကိုယ်လည်းအဲ့တည်းပဲအဝိဇ္ဇာပါပပဲဒီအပြုအမူတွေတို့ပြောဆိုတွေတို့လောကီအနေထိုင်နေတို့ပါပေါ့နော်။အဲ့ဒါမှသင်္ခါရ။အဲ့ဒါမှပါရင်တော့အကုသို့လုပ်တဲ့အခါသင်္ခါရဆိုတော့အကုသို့လုပ်တဲ့ဟာလည်းပဲအပြောပြုနေတဲ့သင်္ခါရပဲ။ဒါပါကုသို့လုပ်တဲ့အခါမှာပြောတဲ့ပြုတဲ့နေတဲ့ဟာလည်းပဲသင်္ခါရပဲ။ယူပါကုသို့လုပ်တဲ့သူတွေလည်းပဲအဲယူပါကုကိုထွက်လေဝေးလေးရှုနေရတော့လက်နဲ့ကြွားတယ်ရှာရှုနေရတော့ဆိုင်လည်းဒါလည်းသင်္ခါရပဲဟုတ်တော့ပြောပြနေတယ်ဟာနောက်တစ်ခါဖြည်းဖြည်းလေးရှုနေတယ်လို့ဆိုတာလည်းပဲသူလည်းပဲအပြောပြနေပြီပါတယ်လို့ဆိုတော့အဲ့ဒီပြောပြနေတယ်ဟာသင်္ခါရတယ်ပြောမှာပေါ့နော်ဒီလိုဆိုတော့ခေဝိဒါတို့ဆိုလို့ရှိရင်သင်္ခါရတွေလုပ်တယ်လားသင်္ခါရမဟုတ်တာတွေလုပ်တယ်လားသင်္ခါရတွေလုပ်နေတာအခုခေဝိဒါကြောင့်ပါ
အာဘိဒတ်ဒီနေရာနေရာတော့ခရီးအထုတ်ကြတယ်ဆိုဒါရေတင်ခါရအဖောက်ပြန်တာတွေလုပ်နေလားဖြောင်းမှန်တာတွေလုပ်နေလားဖြောင်းပြန်တာတွေလုပ်နေတာဖြောင်းပြန်တာတွေလုပ်နေတာညာတော့ဟုတ်ပါဗျာအပြောလို့ရှိရင်တော့စိတ္တကလူတွေဘလဲနေတယ်ကဘယ်ရွာဟောပါအဲနှလုံးနှလုံးရွာလားပါအဲအဲ့ဒီရွာဟောအုံးတော့ရွာဟောနေနေလူတွေတော်ရအုံးတော့ရွာဟောဒီကားသွားပြီးဝင်ရောက်ပြီးဒီကားတက်ကြည့်နေတယ်လို့ခါရအဲ့ရဟုတ်ပါတာလေလောက်တာလားမဟုတ်ပါဘူးမဟုတ်ပါဘူးဟောတာလေလောက်တာအဲဘောဟောတာလေလောက်တာတော့သူတို့ကတိုင်းမပန်းကနာလားဖောက်ပြန်တာလားဖောက်ပြန်တာပါဖောက်ပြန်တာပါဗျာတော့အဲ့ဒီဖောက်ပြန်တာဟာတကယ်ကြတော့သူတို့ကအဲတင်္ခါရမြောက်တယ်လားတင်္ခါရမမြောက်ဘူးလားတင်္ခါရမြောက်ပါလေဗျာအဲ့လူကြီးအဲ့ဒီတည်းကအတိပါလားမပါဘူးလားမပါဘူးအတိတော့ပါတယ်အဲမပါဘူးလို့ပြောပါတော့အတိမဟုတ်တာကိုအတိလို့ပြောတာဆိုတော့တမန်အတိမဟုတ်တဲ့အတိဟာအတိလို့ကိုပြောလို့မဖြစ်ဘူးလေ။သမားဗျာ။ဘာလို့လဲဆိုတော့အတိမမဟုတ်တာဟုတ်။အတိဆိုရင်အရှိရှိရမှာမဟုတ်လား။သမားဗျာ။ဒီနေရာလေးလည်းကျွန်တော်ပြောပြအောင်ပဲ။ဟိုဒီဘက်ဒေတာသွားတာဒီနေရာ။အဲဘာတို့တခုဟောတာအတိလားလို့သူပြောရှိရဲ။သူကမတိဘူးလို့ဟောပြောတယ်ဗျ။ပဋိသေဒတရားလေးဆိုနားလေးနဲ့ပြောတယ်။ဟိုသူတိဆိုနားနဲ့ရှိ။နားနဲ့ရှိဆိုနားမှာအာနာရောမာပဲပေါ့နော်ရှိရပြီးတယ်ပါဗျာနော်ငါနဲ့ရှိဟောမတိဘူးလို့ပြောလို့ရှိရင်ငါနဲ့ရှိတယ်သူမတိဘူးလို့ပြောတာနော်အဲ့တော့ပြီးတယ်လို့ပြောလို့ရှိရင်အဲငါရှိတယ်သူ့မှာရှိတယ်ပေါ့နော်အဲပြီးတယ်ဆိုတဲ့စကားနဲ့ရှိတယ်ဆိုတဲ့စကားနဲ့အတိပ္ပတ္တိအတူတူပြောတာပါဟုတ်နော်ပြီးတယ်ဆိုတဲ့စကားကိုကိုကသူကမရှိဘူးရှိတယ်ဆိုတဲ့စကားပဲရှိတာဟုတ်တယ်အဲ့လိုလေပြောတော့တော့ကောင်းတာပေါ့နော်မှန်ပါအဲတကယ်ကြတော့မရှိတဲ့ဟာကိုသူသာပြီးနေပြီဆိုရင်မှန်ပါတယ်မှန်လည်းရှိပဲမှန်မရှိပဲတော့မှန်ပါဟုတ်တယ်အဲ့လိုဖြစ်ရပါဗျာနော်အဲ့တော့သလိုတာတော့ပြီးတယ်ဆိုတာနဲ့ရှိတယ်ဆိုတာပြီးဘူးလို့ဒီပြောကြတယ်နော်မှန်ဟုတ်တာပေါ့ကိုတိနေမှတော့သူပြောပါလို့ဒါတပီးတော့ဟာတပီးတော့အမေကိုတိနေတယ်တပီးတော့အခင်ကိုတိနေတယ်နော်တိနေတယ်ဆိုတာအာမေမရှိခဲ့ဘူးနဲ့အဖေမရှိခဲ့ဘူးနဲ့တိရမဟုတ်ဘူးဟုတ်လားတကယ်ရှိခဲ့ဘူးတဲ့အဖေတကယ်ရှိခဲ့ဘူးတဲ့အမေကိုတိတာတိနေတာဖြစ်တဲ့အတွက်တကယ်တော့သူပြောနိုင်တာပေါ့အရှိကိုလေနော်မှန်ပါဗျာအဲ့ဒါဆိုတော့ငါရှိဟုတ်တော့လားနော်မှန်ပါဗျာအဲ့ဒီဖြစ်တာပေါ့ဒါတိတယ်ပေါ့ငါမေကိုငါတိတယ်ငါဖေကိုငါတိတယ်ဆိုတိတယ်လို့ပြောတာရှိတယ်လို့ပြောတာဟုတ်တော့နော်အဲ့လိုလေဒါနည်းနည်းကြိုးတကားပါပြောလိုက်တာပါဗျာနော်အဲ့တော့ဟာဒီအဝိဇ္ဇာဆိုတာမရှိတဲ့အရာပဲ။ဟောမရှိတဲ့အရာပဲလို့ဆိုတော့မရှိတဲ့အရာကိုသူကသိနေမှာတော့သူသိတာလည်းတကယ်သိတာဟုတ်ပါတော့မလား။ဟုတ်ပါဘူးခင်ဗျာ။ငါကအတိတ်စကားပြောတာပဲဖြစ်တယ်။သိတာမဟုတ်ဘူးပေါ့နော်။သူကတော့ဒါသိလားလို့မေးလို့ရှိရင်သူမဟုတ်တဲ့ဟာကိုဒါသိတာသိတယ်လို့ပြောတယ်ပြီးတော့အာဒါကသိတာပေါ့နဲ့သူပြောတာရှိတယ်ဆိုတော့မနဲ့ဒါတော့နဲ့ပေါ့ကနော်။အတိတ်ရပေါ့လို့။တော့ဘာမှမသိဘဲနဲ့သူကဘာမှရှိပဲလျှောက်ပြောနေတာနဲ့ဟောဒီရတဲ့ကပြစ်မတင်ပါဗျာเนาะပြစ်တရားလည်းဘာလို့သူတကယ်သူသိတာမရှိဘူးတမန်ပါဗျာသူသိတာမရှိနေဘူးဖြစ်တယ်တကယ်သူမသိဘူးလို့ပြောတာเนาะတမန်ပါဗျာတကယ်တော့သူကနေသိတယ်လို့ပြောတဲ့အရာစကြာသာမင်းသိအောင်ပြောပြခဲတဲ့အခါကျဝီတိဝါဝီဝါကြာကြာကိုရှိတော့တာဟုတ်တာเนาะတာစင်သူသိတာဟုတ်လားဟုတ်ပါဘူးခင်ဗျာအဲ့လိုသူသိတာအတိခါတဲ့အရာရှိလို့လားမရှိပါဘူးသိတယ်ဆိုတာအတိခါတဲ့အရာရှိရရမယ်အတိအားရဲ့အရာမရှိဘူးလို့ဆိုလို့ရှိရင်မတိတာပဲเนาะမတိတာဖြစ်ပဲလို့သူကတိတယ်လို့ထင်နေတာဆိုရင်တော့အဲတကယ်တော့အဝိဇ္ဇာပဲလို့ပြောပါမှာเนาะအဲ့တော့အဝိဇ္ဇာကိုတော့ပြင်ဒီတိုင်းနဲ့တော်လေးရှင်းသွားရောပဲလို့ထင်ပါတယ်เนาะအဝိဇ္ဇာကိုရှင်းသွားပြီဆိုရင်အဝိဇ္ဇာကြောင့်ဖြစ်တဲ့အဝိဇ္ဇာဒီကျေကျူးပြုလိုက်လို့ဖြစ်ထွန်းလာတဲ့အပြောတွေဖြစ်ထွန်းလာတဲ့အပြုမူတွေဖြစ်ထွန်းလာတဲ့အနေအထားတွေအဲ့ဒါတွေဟောတာဟုတ်ပြန်တာလေလားဟုတ်မှန်တာလေလားဟုတ်ပြန်တာလေပါဗျာဟုတ်ပြန်တယ်ဆိုတော့ကမဟုတ်တယ်ဟာကိုပြောတာเนาะဟုတ်ပါဗျာဟုတ်ပြန်ဆိုတဲ့စကားတော့ဘယ်လိုလဲမပြောတာဟုတ်เนาะအဖောက်ကပါလဲပြန်ကပါလဲပေါ့เนาะဒါလည်းရှိမှာပဲเนาะဒါလည်းတွေးရမှာပေါ့နောက်ဆင်းเนาะအဲဆိုလို့တော့အဟုတ်ကနေပြီးတော့ဖောက်သွားတာပေါ့เนาะဘုဒ္ဓသည်အထိရောက်သွားတာပေါ့เนาะအဲအဲ့ဒီလိုမျိုးလို့ဖြစ်သွားတာကိုဟုတ်ပြန်တယ်လို့ပြောတာပဲဖြစ်သွားပါပဲเนาะမှန်ပါဗျာကဲဟုတ်ပြီသူကမရှိတော့ဘူးပြောကြတယ်เนาะသူပြောတဲ့စကားကလည်းမမှန်ဘူးသူပြောတဲ့အပြုအမူကလည်းမမှန်ဘူးမမှန်ဘူးဟုတ်ကဲ့เนา
သူ့ရဲ့မျက်နှာနေထားချိုးထားတာလည်းမမှန်ဘူး။ဟောသူပြောရတယ်နော်။အဲ့တော့အဲ့ဒါကိုပါဠိလိုပြောလိုက်တဲ့အခါကျသင်္ခါရလို့ပြောတယ်ပေါ့နော်။အဝိဇ္ဇာသင်္ခါရ။ဘာပါဠိလိုသင်္ခါရဖြစ်တာလို့ပြင်အဝိဇ္ဇာကြောင့်ပေါ့။အဝိဇ္ဇာကျေစုပြုလို့ပေါ့ပေါ့နော်။အဝိဇ္ဇာပစ္စယလို့ပြောတယ်နော်။အဝိဇ္ဇာသူတော့အကြောင်းကြောင့်ဆိုပြီးတော့ပြောရတယ်နော်။ဟောသင်္ခါရသင်္ခါရပြီးဥပ္ပိသတိဖြစ်လို့သင်္ခါရဖြစ်သွားတယ်လို့ပြောတာနော်။ဝိဇ္ဇာဝိဇ္ဇာတွေမနေဘူး။ဘာလို့ဆိုရင်တော့နာမနမတွေကအသွေးမနမတွေကတော့ဒလောလေးရဒီမဂ္ဂင်တွေကိုတင်နေတယ်နော်။မှန်ပါဘူး။အသွေးခေါ်ဆိုတော့တင်နေတယ်။အဲ့ဒီအသွေးခေါ်အသွေးခေါ်တွေရက်နေလား။မရဘူး။မပြောမြင်ဒီဒီသွားဟုတ်လား။ပါတယ်။အော်အသွေးခေါ်တာတွေရှိလာပြီဒီမျောမြင်တာပေါ်လာတာပဲနော်။မှန်ပါဘူး။အဲအမျောမြင်ကိုဒါလည်းပေါ်သွားတယ်ဆိုတော့ဒီသေးဖို့မျောမြင်ကတော့ဒီတိုင်းနဲ့ရက်နေသေးတယ်ဒီကလားလို့ဆိုတော့ဟောဝင်စားတာဒီမရောက်ဘူးလားရောက်ပါတယ်ခင်ဗျာဟောကြားတာလည်းဒီလည်းပဲမရောက်ဘူးလားရောက်ပါတယ်ဘာကြတာဒီလည်းမရောက်ဘူးလားရောက်ပါတယ်ခင်ဗျာဒီစိတ်ချက်၅ချက်တခါတည်းဖြစ်ပြီးသားပြီလို့ဆိုချင်တာတော့လူကရုပ်တရားမျိုးကြွလို့လာတော့မှာမဟုတ်လားတမပါဗျာဟောရှင်းသားပြီးတော့လာတော့မှာနော်တမရှင်းသားလာပြီလို့ဆိုရင်တော့ဒါရုပ်ပိုက်ဖြစ်လာပြီနော်တမဒါတော့လူတိတော့လူထီအောင်ကဲကိုပေါ်လေနဲ့အရာတစ်ခုဖြစ်လာလို့နော်အဲ့တော့နာမည်ယုတ်ကအချစ်ချစ်ကျေးဇူးပြုနေတယ်ကြာနော်မှန်ပါအဲ့နာမည်ဖြစ်ပြီလို့ဆိုလို့ရှိရင်အသွေးခေါ်တယ်ဖြစ်ပြီလို့ဆိုလို့ရှိရင်ဒီအသွေးခေါ်ရရနေပြီးတော့ဖြစ်တော့ဖြစ်တဲ့နှစ်တည်းဖြစ်လာတာပေါ့နော်ဟောမျက်နှာတွေပါတွေဖြစ်လာတယ်လူရဲ့ကိုယ်ကာယလည်းရှင်းသန်းလာတယ်အဲ့လိုရှင်းသန်းလာရနေပြီးတော့လှုပ်ရှားလာတယ်ပြောဆိုလာတယ်ဆိုတာဒါဖြစ်တာပေါ့လားအဲ့တော့ပြောဆိုတာတွေပြုပွဲတာတွေရှင်းတာတွေကဒါတွေကလှုပ်ရှားဟိုရင်းနေပေါ့နော်ရုပ်တွေပေါ့နော်ဟောကြံတဲ့အရာတွေကတော့နာနေပေါ့နော်ဟောလူကအဲနာရဲ့ရုပ်ရဲ့လို့နှစ်ခုရှိရပါခေါ့လားနာကိုအသက်လို့ပြောကြအောင်နော်တကယ်တော့နာဆိုတာအသက်လို့ဆိုတာနာဆိုတာမှမသိဘူးဆိုတော့အသက်ဆိုတာလည်းမသိအောင်နော်တကယ်တော့အဲ့ဒါရဲ့အရှက်စစ်တွေပါပဲတကယ်ကြတော့လေနော်နာနေစွာလဲအရှက်စစ်တွေပဲဟုတ်ကောနော်အသက်ကလည်းလျားတဲ့အဲဒါလို့အတက်ကိုမကြည့်မှမဖတ်တတ်ဘူးနော်အတက်ကိုမရှိဘူးလို့လည်းပြောလို့မရဘူးရှိတယ်လို့ပြောငါလည်းဘာနဲ့မှလည်းဖမ်းပြလို့ပြအောင်ခုခေတ်လိုတိုက်ခါစရာမြည်ကြည့်ရှိပါမရှိတာကြီးနော်ခုခေတ်မှာတော့လျားစစ်တိုက်ခါစရာမြည်ကြည့်ရရှိတာတော့ဘုန်းတော်ကဒီ helmet လိုဟာမျိုးကြီးနဲ့ဒါလည်းတိုက်ခါတဲ့မြည်ကြည့်နဲ့အုပ်ထားပြီးကြလားဒီလိုဘုန်းတော်အလုံးမလုံးတော့ဘူးဆိုရင်ဗာလျက်စစ်မရှိတော့အဲ့ကြောင့်လို့ဒီထဲမှာကိုခလဲစစ်မရှိတာကိုပေါ်ပြနေပါပဲ။ယုံတော့ကအဲလူတွေလှုပ်ရှားလောက်တာလုံးမလုံးတာသူ့မှာတော့ရှင်းသန်းတော့နေသေးတယ်ဆိုရင်တော့ဒီထဲမှာခလဲစစ်ကပြနေပါပဲနော်။တမန်ပါဗျာ။အဲလိုဖြစ်တဲ့အတွက်လျှက်စစ်ရှိသေးရင်လုံးလာအသက်ရှိတယ်ဟုတ်တော့လားနော်။လျှက်စစ်မရှိတော့ရင်အသက်မရှိဘူး။ဟောအဲ့ဒါပြောတာပဲနော်။အဲ့တော့ခုခေတ်စကားနဲ့ပြောရင်တော့အသက်ဆိုတာလျှက်စစ်ပါပဲ။အဲ့လိုပြောရမှာပေါ့နော်။သူတို့စီဖုန်းထဲကလျှက်စစ်ဘက်တီးရီးယားလျှက်စစ်ဒါလူရီးယားလျှက်စစ်ဒီလည်းပဲအသက်လာလို့မေးရမှာပေါ့နော်။တမပါဗျာ။တကယ်တော့သူတို့လည်းပဲအသက်တမျိုးပါပဲ။ရုပ်သက်တည်းဖြစ်မလား၊ဓာတ်သက်တည်းဖြစ်မလား။ဒါပဲပေါ့နော်။တမ။အဲ့ဒီလိုရှင်းတတ်တာပါပဲ။လူကြတာလူရဲ့ဟာတော့အသက်လို့ပြောရတာပေါ့နော်။လူရဲ့ပါရှိတဲ့လျှက်စစ်ကြတော့အဲ့တော့အခုပြောတာရုပ်ရဲ့နာရီကိုပြောတော့တာနော်။တမ။အဲ့နားနေပြီးတော့တခါလေပုံဖော်ကြည့်လိုက်လို့နားနေပုံဖော်တာပဲ။အန်ဆိုတာတော့မြန်လဲမြန်တယ်မဟုတ်လားတမန်ပါအဘယ်နှမိုင်ဝေးရနေအပြည့်ပြည့်သွားလိုက်ပြန်လိုက်ခါနဲ့နောက်ထပ်ဘာဖြစ်လိုက်နောက်ထပ်ဖြတ်ထပ်သွားလိုက်တစ်ခါလုံးလို့ရတာနာမဲနော်တမန်ရုပ်ဆိုတော့အဲ့လောက်ကြည့်ရတော့မနိုင်ဘူးနော်အဲ့လိုဆိုတော့အဲ့ဒီနာငါနေပြီးတော့တင်ရလားမတင်ရဘူးလားဟုတ်သလားမဟုတ်ဘူးလားတော့နေပြီးရှောက်ပြီးတော့အကုန်လုံးဝေဖန်လိုက်တဲ့ခါကျတော့သူ့အနေနဲ့ဟုတ်ပြီလို့ထင်တဲ့ခါကျတော့သူခါနဲ့ရုပ်ဖက်ပေါ်လာတော့မဟုတ်လားတမန်ဩအဲ့လိုစေနော်ရုပ်ဖက်ကိုပြောင်းလိုက်ယုတ်ဘက်ကိုပြောလိုက်တော့ယုတ်ဘက်ကဖြစ်တာတွေကတခါပဲညာလို့ယုတ်ကတော့အလုတ်လို့ပြောပါတော့နော်တမ။ဩအလုတ်စီယုတ်ပါလားကြီးတယ်ပဲနော်။အဲ့တော့ဒီအလုတ်လုတ်ပြီးအပြောလားပြူလားအနေလားဒီတော့ခုတမျိုးမျိုးပေါ့နော်။အဲ့လုတ်ပြီးလို့ဆိုလို့ရှိရင်သူကယုတ်ဖြစ်သွားတယ်။အဲ့ဖြစ်သွားပြီဆိုလို့ရှိရင်အတွေးကြောင့်ဒါမရတော့ယုတ်တော့ဖြစ်ပြီ။ယုတ်ဖြစ်တဲ့အတွက်နောက်ထပ်တစ်ချက်တက်ပြီးတခါတွေးဥပါမဟုတ်လား။တမ။ဟိုပါအဲဘာကြီးနေလို့လဲဈေးရောက်ကြတယ်။ဩဘာတိတာလို့လဲဈေးရောက်ကြတယ်ဟုတ်ကောနော်။ဈေးရောက်ကြတယ်ဆိုလို့ရှိရင်ဈေးရောက်လို့ရပြီ။ရပြီလို့ဆိုလို့ရှိရင်နောက်ထပ်တော့မလုပ်ဘူးနဲ့။
ထောက်ဝင်တယ်အဲဒီတောက်ဝင်အဲဒီတဲ့ပုံပြီးပျောက်လုံးမယ်နော်ဘယ်လိုလဲမဟုတ်လားသူရသွားတော့နော်အတွေးမသွားဘဲနဲ့ရတော့ဘာမှလုံးလို့မရဘူးလို့ပြောကြတယ်နော်အဲဒီအတွေးကြောင့်မို့လို့အလုပ်ကြီးအလုပ်ကြောင့်မို့လို့ခါရဲအတွေးပြန်ပေါ်အတွင်းနဲ့ဒီအတွင်းနဲ့အလုပ်နဲ့ကတော့ဒါပြန်ငံပေါ်နေတာလို့ပြောကြတယ်เนาะတကယ်လို့ပါပုံကြီးချင်တာဒီကိုရအောင်အဲဒီလိုဥပမာတို့ရောင်းစာတင်လိုက်ကြတယ်ငါတို့ဖွဲရအောင်တင်တယ်ဟောတင်ပြီးတဲ့အခါကျတော့သူဖွဲရရင်မလုပ်ဘူးလေဒါဖွဲရနေပြီးတော့တစ်ဆင့်တက်ပြီးတော့လုံးစရာခပြန်ပြီးတော့ဟောအတွင်းရပေါ်ပြန်တော့တာပေါ့လားအဲ့လိုကြီးတယ်ပဲလို့ပြောပါဗျာเนาะဒါလေးတွေလည်းပဲကြောင်ချင်တာတွေကဆက်ဆံနေတာဖြစ်တဲ့အတွက်တော့သိဖို့ရတယ်ပြောလိုက်တာလို့သူပြောကြဆိုတော့တမန်အဲ့တော့ပရိသတ်သဘောပတ်ကလည်းမရောက်ဖဲနေတော့ပါရှင်းချက်ပြောကြအောင်ဆိုတော့ဝိဇ္ဇာရဲ့သင်္ခါရရဲ့တော့စနေရပြောခဲ့တာနော်အဲ့ဒီနေ့လည်းပြောပြီးဘာသူ့အောင်ရှင်းချက်ပြီးတော့ပြောကြပါအောင်ဆိုတပတ်လည်ပါတဲ့ရှင်းပြအောင်ပေါ့နော်တမန်တော့ပါလဲဆိုတော့ဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်တော့အခုသိပြီတမန်ဗျာအဲ့သင်္ခါရကြောင့်ဘာဖြစ်တယ်လို့ဆိုရင်သင်္ခါရဖြစ်ပြီးဆိုရင်ဘာများပြန်ပေါ်ပါလဲ။မှန်ပါဗျာ။ဣန္ဒရာကြီးဝိညာဉ်ပြန်ပေါ်ပါလဲ။မှန်ပါဗျာ။အဲတပီတို့ဖွဲရအောင်တင်မယ်ဆိုတော့ဖွဲရပြီလို့ဆိုရင်ကဘာပေါ်လဲ။သူတို့ဘာလို့စကြမလဲ။ဘာလို့ကြမလဲ။ဒီဘွဲကိုသူတို့လုံးချပြီခလား။ဘာလို့မလဲ။ဟုတ်နော်။မှန်ပါ။အာဦးမင်းလေးတို့ကြောက်ရှာပြီ။တော့ခဲကြီးတို့ရပြီ။အခုကလည်းပဲတခါသေးဘောမရစားတာ။ဟုတ်ပြီ။ဒါကြီးရပြီဆိုရင်ငါတို့ပတ်စံမီတော့ရလာပြီ။ဘာလို့မလဲ။အတွေ့အကြုံပေါ်ရပြီလားမှန်ပါဗျာပေါ်ရတာပေါ့ဟုတ်တယ်လားနော်သူတို့ရှာတာတော့ကြောက်ခဲတယ်ကြောက်ခဲရလို့ကြောက်ခဲရပြီအဲ့ကြောက်ခဲကဖို့တန်တယ်ပြီဒီဖို့တန်တဲ့ဟာကိုရောက်ပြီးဒီကလာဒီပိုက်ဆံနေကိုငါဘာလုပ်လဲဘာဒီလေးမှာတိုက်ဆောင်မလားဘာဝတ္တကဝယ်မလားတရှိပြေပေါ့နော်မှန်ပါအဖြစ်ကနေပြီးတော့အတွေ့အကြုံပြန်ရောက်တာပဲလို့ပြောကြတယ်နော်မှန်ပါဗျာအဲ့ဒီအတွေးလုံးလိုက်လို့ရှိရင်အတွေးရတယ်ကဖြစ်တစ်ခုမျိုးပေါ်ပါမလားပေါ်ပါပါဗျာအဲ့ဒီအဖြစ်ဖြစ်ပြီဆိုရင်အဲ့ဒီအဖြစ်ကနေပြီးတော့လည်းနောက်ထပ်ဆက်ပြီးမတွေးဘူးလားတွေးပါပါဗျာတွေးပါပဲဟုတ်တယ်ဗျာနော်အဲမြင့်သူတို့ဆိုလို့ရှိရင်သူတို့ပါသိလေး3500လောက်ရှိပါတယ်ပေါ့နော်အဲ့တော့တော့ကိုယ်ကလည်းသိတာနဲ့ပေါ့ရမိတ်ချာအဲ့သိလေး3500လောက်နဲ့မင်းလေးလာပြီးခလာဟိုတိုက်ချောက်တော့လာဗျာနော်တနည်းအားကောင်းလေးပါပဲကျော်ရက်ကိုကောင်းတဲ့နေရာလေးပါပဲမှတ်ချက်6ကျောင်းနဲ့အဲကျောင်းလုံးပေါ့ဟမ်ကျောင်းလုံးဒီကျေးဇူးတင်ပါတယ်ကျေးဇူးတင်လောက်ပါတယ်ဟုတ်တယ်အဲအဲ့လိုဆိုတော့ဒါတော့နေရာကောင်းပါတော့အဲ့လိုနေရာကောင်းဟိုသူရသွားပြီရသွားတဲ့အခါကျတော့အဲ့လိုမိသားစုနဲ့နေတိုင်းနေပဲနောက်ထပ်ကြတော့လည်းဖြစ်တရားမျိုးဖြစ်လာပြီးတော့အဲ့ဒါကြီးတော့သူလက်လွတ်ထားခဲ့သူမိမပေးခဲ့ရတယ်သူပြောကြတော့နောက်ထပ်အိတ်တည်းပေါ့အဲ့လိုပေါ့နော်သူကတစ်ခုလှုပ်လိုက်တစ်ခုပြစ်လိုက်တစ်ခုပြစ်ပြီးရတော့တစ်ခါထပ်ပြီးတော့ဟိုကလှုပ်ချင်လေးပေါက်လိုက်တစ်ခါလှုပ်လိုက်လူဖြစ်တာပဲလို့ပြောပါပါเนาะအဲ့ဒီရုပ်နဲ့နာနဲ့ကတော့လူမှာအလုပ်ကတော့မျှလုံးနေတယ်လို့ပြောကြဆိုเนาะဘုန်းတော်တဲမှာဒီနာကဘယ်ရတာတို့ဒီလက်စကဘယ်ရောက်ဟောဒီရုပ်တွေလည်းပတ်ရတာရတာရုပ်တွေလည်းပတ်ရလေရတဲ့ခါကျတော့အဲ့ဒီရတဲ့လက်စကဘာတော့ချရလဲဆိုရင်ဒီရုပ်တွေကိုထိကျောင်းပေးနေတာတမန်ပါဗျာထိကျောင်းပေးနေတဲ့ခါကျတော့ဒီရုပ်တွေထိကျောင်းပေးနေတာမှာရုပ်တွေကနေတော့ပြတ်သွားတယ်ဆိုရင်အဲ့ဒီလက်စကလည်းပြတ်တာပေါ့နော်အဲလက်စစ်ပြလို့ရှိရင်ကလက်စစ်ကထိကျောင်းပေးနေတယ်ဒီအသက်ကထိကျောင်းပေးနေတယ်ဟောရုပ်တွေလည်းဒီကပြက်ပြတော့တာလို့ဒီလိုပြောရမှာပေါ့လားအဲ့ဒါပါပြီးတာလေပြောရမှာပေါ့နော်ပြီးတယ်ဆိုတာရုပ်လည်းပြီးနာလည်းပြီးပါပဲဟုတ်ပါတော့အစတော့ရုပ်ပြက်မှာပေါ့နော်ရုပ်ပြက်ရေးကနေပြီးတော့နာပြက်မယ်အဲနာပြက်တဲ့အခါနာရယ်လက်စစ်ပြက်မယ်အဲလက်စစ်ပြက်တဲ့အခါကျတော့တခါလက်စစ်ကထိပေးနေတဲ့ရုပ်ထိခါတဲ့ရုပ်တွေလည်းပြက်မယ်ကြပြီရိုးလည်းပြန်နာလည်းပြန်ရှိတော့ဘူးလို့ဆိုတဲ့ခါကျတော့ပုတ်ကောင်ဖြစ်တော့ခါလိုက်ပေါ့နော်။ပုတ်ဆေးသွားတော့ပဲ။အဲပုတ်ဆေးမသွားခင်ကလေးမှာပဲဒီရက်ပြည့်မြုပ်လိုက်တော့ပြီးရက်ပြည့်ထက်ပလိုက်တော့ဆိုတော့လွတ်ကြတာပေါ့လား။မှန်ပါဗျာ။အဲ့တော့သလိုရတော့အပြန်လန်ဖြစ်နေတာပဲလို့ပြောရမယ်။ခုနကတော့အဝိဇ္ဇာဆိုတာကတော့ဒါဆရာစစ်နာမယ်လို့ပြောရမှာနော်။မှန်ပါ။ဒါလို့ဆိုသင်္ခါရကြတော့အလုပ်တွေဖြစ်လာတယ်ဆိုရင်ရုပ်တွေဖြစ်မလာဘူးလားဗျာ။ဖြစ်လာတယ်အဲ့ဒီခါရလည်းပဲညို့ညို့တော့ဆိုဘဲတော့ပြောတဲ့တိုင်းဒီခါရပါလေဆိုတော့အာဟုတို့ဒီခါရတွေပါမယ်ကာမတာပါဟုတို့ဤပါဟုတို့အိပါဟုတို့ဒီခါရတွေပါမယ်ဒီခါရမျိုးမျိုးခုနတော့ဝိညာဉ်လည်းဝိညာဉ်မျိုးမျိုးနော်ဒီခါရလည်းဒီခါရမျိုးမျိုးဟုတ်ပြီဒီခါရတွေရုပ်တွေဆိုတော့အဲ့ဒီဒီခါရနေပြီးတော့အဲလုံးလိုက်တဲ့အတွက်ဒီခါပါပြီလို့ဆိုတော့တစ်ခါနန်းပေါ်လာ
ရဲ့ဒီပြန်ထွက်လာအောင်ပါပေါ့နော်ဘယ်နာမောလာလဲဆိုတော့ तू လုတ်တဲ့ဟာတွေကိုပြန်တွေးလာပြီဟုတ်ပါတော့အဲ့ဒါကိုတော့ဘာလို့ပြောလို့ဆိုတော့ဝိညာဉ်လို့သူပြောတယ်ပေါ့နော်မှန်ပါဝိညာဉ်လို့ပြောပြီအဲ့ဒီဝိညာဉ်ကိုဝိညာဉ်ဆိုတာဘာလို့လဲမင်းခုနသင်္ခါရသင်္ခါရဝိညာဉ်ပြောတာပဲနော်အဲ့ဒီသင်္ခါရလုတ်တော့ဖြစ်တဲ့ဟောရင်းနေပေါ့ရဲ့ဒီနာနေပေါ့ညာသင်္ခါရလုတ်တော့ဖြစ်တဲ့နာနေကိုตัวนี้ပြီးတော့ပြီးရခါကျတော့တင်ထားတာရှိတော့အဲ့နန်နေရပဲတခါချက်ပြီးတော့ဖြစ်တယ်ဒါကိုဝိပက်လို့ပြောတာပေါ့နော်အဲ့ဒါဝိညာဉ်လို့လည်းပြောတယ်ဆိုတော့ဒီဝိညာဉ်ဟာဘယ်ဖြစ်တာလို့တင်ထားတာဖြစ်တာဒီတင်ထားတာဘယ်ဖြစ်တာလို့ဆိုတော့ဝိဒါဖြစ်တာဝိဒါထဲမှာဒီတင်ထားတာတင်ထားတာထဲမှာဝိဒါပါတယ်ဟုတ်နော်အဲ့ဒီဝိညာဉ်ထဲမှာလည်းပဲတင်ထားတာပါတယ်တင်ထားတာယေရှုမပြုတ်ဖြစ်ဝိညာဉ်ဖြစ်ပါလားဖြစ်ပါဗျာဝိညာဉ်ဆိုလို့သိကြမြအကုန်လုံးကိုဝိညာဉ်လို့ခေါ်တယ်လို့မှတ်မယ်နော်ဖြစ်ပါအဲကျုပ်တို့ဒါမှရှိတာတွေသိနေတာဆိုလို့ရှိတာကျုပ်တို့ဒီပရိစ္ဆေသဘောပတ်ထဲကဝိညာဉ်ဟုတ်ရလားမဟုတ်ပါဘူးပရိစ္ဆေသဘောပတ်ထဲကဝိညာဉ်ဆိုတာဒုက္ခရောက်တဲ့ဝိညာဉ်နော်ပရိစ္ဆေသဘောပတ်ထဲမှာအိက32ရက်ရှိတယ်32ရက်လုံးကဒုက္ခရောက်တဲ့အရာတွေကြီးလေပြောတာနော်ဘာဖြစ်လို့လဲဆိုတော့ပထမဆုံးပြောခဲ့တဲ့အဝိဇ္ဇာကိုယ်တိုင်ကိုကဒါမဟုတ်တဲ့အရာမဟုတ်လားမဟုတ်တဲ့အရာဖြစ်တဲ့အတွက်အဲ့ဒီမဟုတ်တဲ့အရာကြောင့်ဖြစ်တဲ့လုတ်တဲ့သင်္ခါရတွေကလည်းမဟုတ်တာတွေပဲအဲ့ဒီမဟုတ်တာတွေကြောင့်ဖြစ်တဲ့ဝိညာဉ်လည်းမဟုတ်တာတွေပဲအဲ့ဒီဝိညာဉ်ကြောင့်ဖြစ်တဲ့ဓာတ်တွေရှိရတယ်ရှိရတယ်လည်းပဲမဟုတ်တာတွေပဲပြောအကုန်လုံးကနေပြီးတော့ဒုက္ခဒေါမနတုပါဒနာမောတိဆိုပြီးတော့တခါလဲဒုက္ခတွေဒေါမနတာတွေဖြစ်ကြတယ်လို့ဆိုတာမဟုတ်တာတွေရှိဖြစ်လို့မလို့ပရိသတ်သုံးပါးတစ်ခုလုံးဟာဒုက္ခရံများကြီးပဲဟုတ်ပါတော့ပါတန်တရာဆက်ကြီးလို့လည်းပြောတာပေါ့နော်။ဘာလို့ဒုက္ခတန်တရာကြီးကိုဒုက္ခတွေလဲပတ်နေတဲ့ဖြစ်ရည်ပဲပေါ့နော်။အဲ့တော့ပဋိသတ်သောဘာထဲရောက်ပြီလို့ဆိုရင်တော့သွားပြီးကျွတ်သွားတော့စင်တာအဲဒုက္ခနဲ့မကင်းဘူးဖြစ်နေတယ်လို့ပြောပါပေါ့နော်။အခုဝိညာဉ်ကိုပြောပြီးဝိညာဉ်ဆိုတာပါတော့လို့ဆိုရင်သင်္ခါရကနေပြီးယေရှုပြုလိုက်တယ်။သင်္ခါရယေရှုပြုတယ်ဆိုတာသင်္ခါရကနေပြီးတော့ဒီဝိညာဉ်ထဲမှာပါဝင်ပြီးတော့ဝင်ဆောင်လိုက်တာ။သင်္ခါရဖြစ်တော့အတိုင်းဒီဝိညာဉ်လည်းဖြစ်တာเนาะအဲ့ဒီဝိညာဉ်ကိုအဲတို့ဗမာတွေကရက်စကားပြောတတ်တယ်ညင်လို့ပြောတတ်ကြတယ်ဝိညာဉ်တဲ့စကားကိုသိကြီးထည့်ပြီးတော့ပြည်သားသားပြောတော့ပဲဝိညာဉ်ကိုဝိညာဉ်လည်းခံသိပြောနေတော့ဟိုတော့ညင်လို့ပြောရတာသူ့ညင်ကကွာကောင်းတာဟောကောင်းတဲ့ဟာလေးကိုလှုပ်ချင်တယ်ဆိုရင်သူ့ညင်ကကွာဆိုးတာမကောင်းတာကိုလှုပ်ချင်တယ်ဆိုရှင်အခုလိုလှုပ်တတ်တဲ့သူကညင်ဆိုးတဲ့သူအကုတ္တရေပြည်တဲ့ကန္နတဲ့ကုရတဲ့ညီရတဲ့ဆိုတဲ့သူကြတော့ညီကောင်းတဲ့သူအဲ့ကြကာမကုတ္တဖြစ်သွားမှာပေါ့နော်မှန်ပါဗျာအဲ့လိုပဲဒီကောင်းတာတော့ညီကောင်းမကောင်းတာတော့ညီလို့ညီကောင်းကလည်းပဲညီလို့ပဲညီလို့ကလည်းညီလို့ပဲတကယ်တော့ဒုက္ခရောက်တဲ့ညီနေကြီးလည်းပဲနော်အဲ့ဒီဝိညာဉ်တရားအဲ့လိုဆိုတော့ဝိညာဉ်လို့ဆိုတာသိတယ်လို့အဲ့ဒီပဲရောက်ပါတယ်နော်သိတယ်ဆိုတာသိတာတိုင်းဟာဝိညာဉ်လားလို့မေးတော့ဒီအတိုင်းဝိညာဉ်မဟုတ်ဘူးဟုတ်နော်သင်္ခါရဖြစ်စေတဲ့ဝိညာဉ်မှာဒီနေရာမှာဝိညာဉ်လို့ပြောအောင်မှာဖြစ်တယ်သင်္ခါရဖြစ်စေတာသင်္ခါရအကျဉ်းပြုတာမဟုတ်တဲ့ဒါအတိဆိုလို့ရှိရင်တော့ဝိညာဉ်မဟုတ်ဘူးဟုတ်နော်ဒီနေရာမှာရတဲ့ဝိညာဉ်မဟုတ်ဘူးပေါ့နော်ဒီနေရာမှာဝိညာဉ်ရဲ့အရာောက်မယ်ဆိုလို့ရှိရင်အတိပံမြတ်ကိုဝိညာဉ်ရောက်ောက်လို့ရရလားမရပါဘူးခင်ဗျာလူတွေဘယ်လိုအတိမျိုးကိုပါဝိညာဉ်လို့ဒီနေရာမှာကောက်လို့ရပါလဲသင်္ခါရကနေဖြစ်တယ်သင်္ခါရဖြစ်တာသင်္ခါရနဲ့တတ်တူရဲ့နော်သမားဗျာသင်္ခါရဘေးဒုက္ခကဘေးဒုက္ခအတိပဲနော်သမားသင်္ခါရဖြောင်းဖြောင်းကကြီးဖြစ်တယ်ဆိုဖြောင်းပေါ်မှာဝိညာဉ်ပဲနော်သမားဟောဒီလိုဆိုရင်တော့ဝိညာဉ်ကနာဗျာနော်သမားအဲလျှက်စစ်ပဲပေါ့နော်သမားပြောရတာတဲ့လျှက်စစ်ပဲလို့ပြောကြတယ်နော်သမားအဲ့မရှိတာပေါ့နော်။တမန်ဆရာမရှိတဲ့အရာပေါ့နော်။တမန်။အဲခုနကတော့သင်္ခါရကြတော့ဒရတ်တွေလည်းရှိတယ်ဟုတ်လား။ရှိတယ်ဗျာ။တွေရှိနေတယ်။အဲဒရတ်တွေကယုံအဲအဖေမရှိတဲ့ဒရတ်မရှိတာနာ။ဟောဝိညာဉ်နာပေါ့နော်။ကဲဟုတ်ပြီအဲ့ဒီဝိညာဉ်ဖြစ်တဲ့ခါကျတော့လည်းဘာဖြစ်မှာတော့လို့တခါ။အဲဝိညာဉ်ဆိုရဟာဘာဖြစ်မှာတော့လို့မေးလိုက်လို့ရှိရင်ဝိညာဏပစ္စယအဲ့ဒီဝိညာဉ်လည်းပဲတခါကြီးကြီးပြောပါလေ။ဘာဖြစ်လို့ဆိုနာမရူပါနာမရူပဆိုတာကဟိုနာမကိုဖြစ်စေတတ်တဲ့ယုတ်နာမကဖြစ်စေခါရတဲ့ယုတ်ဒါလိုလည်းပြောပါပါတော့အဲအဲ့ဒီယုတ်ဆိုတာကတော့ဘာလဲဆိုတော့ဥတော့ဆော့ဝဲပေါ့နော်ဥတော့ဆော့ဝဲပေါ့နော်အဲဥတော့ဟာဝဲမှာဝေသွားတဲ့ဆော့ဝဲပေါ့နော်ဟောအဲ့ဒါကိုနာမဖြစ်စေတဲ့ယုတ်လို့ပြောပါပါနော်ဝိညာဉ်နာမဟုတ်လားဝိညာဉ်နေပြီးတော့ဖြစ်စေလိုက်တာက
ီမှာဘုရားဆောင်ဝဲဖြစ်လာတာပေါ့နော်။ဥပါရဝေကျွတ်တပြားတပြားမှာအကြောင်းလေးတွေရှိတယ်နော်။အဲအကြောင်းတွေကဘာမှမမီပါဘူး။ညာနဲ့ချစ်ချင်တာနဲ့ချစ်ချင်တာနော်။ဘာမှမမီပါဘူး။ဒီထဲမှာဒီလိုတွေ့ထားလိုက်ပြန်နော်။ဆောဝဲတွေ့တာပြီခင်ဗျာ။ဒါလက်စနဲ့တွေ့တာလားခင်ဗျာ။လက်စနဲ့တွေ့ထားတဲ့အရာဖြစ်တဲ့အတွက်အဲ့လက်စအလားတူတဲ့လက်စနဲ့ပြန်ပြီးချင်းလိုက်ရင်အသာထွက်လာမှာမဟုတ်လား။မှန်ပါဗျာ။ရုပ်တွေတွေ့တာလို့ရှိရင်ရုပ်ကပေါ်လာမှာမဟုတ်လား။မှန်ပါဗျာ။အဲ့လိုဆိုတဲ့အခါကျတော့အဲ့လိုမျိုးရုပ်လို့ပြောတာနော်ရုပ်ဆိုတာရုပ်တိုင်းကိုရုပ်လို့ပြောတာမဟုတ်ဘူးနော်နာမရူပရဲ့ရုပ်ဆိုတာကရုပ်တိုင်းကိုရုပ်လို့ပြောတာမဟုတ်ဘူးအသွင်ခံထားတဲ့ရုပ်နာမည်အသွင်ခံထားတဲ့ရုပ်လို့သူတို့ပြောတာပေါ့နော်မှန်ပါဗျာဟောနာမည်အသွင်ခံထားတဲ့ရုပ်ဆိုတဲ့အခါကျတော့ဆော်ဝဲလို့ပြောတာပဲပေါ့နော်မှန်ပါဆော်ဝဲဆိုတာလည်းရှိတာတော့ဘောရတာမရှိဘူးညာနော်မှန်ပါအော်ရမရှိတာလည်းမကဘဲနဲ့အဲ့ဒီဆော်ဝဲဖြစ်တဲ့နေရာလည်းသိတော့မသိဘူးရနော်မသိတော့ကျွတ်ကလည်းပဲနာမရူပလို့ဒီလိုပဲကျွတ်ကပြောကြတာပေါ့နော်ဟောဒါပြောစင်တော့နန်းကဖြစ်နေတဲ့ရုပ်တို့မဟုတ်နန်းကိုဖြစ်နေတဲ့ရုပ်ဟောအဲ့လိုမျိုးပြောရမှာပေါ့နော်အဲ့တော့အဲ့ဒီနာမရူပဖြစ်စရာဘာဖြစ်လို့တလာရတဲ့ကံဆိုပြီးတော့ဟောဖြစ်ပြတော့ဗျာနော်တလာရတဲ့ဆိုတာဘာလို့လို့ဆိုလိုက်ကြတယ်တလာရတဲ့ဆိုတာကျတော့မျက်စီတွေနားတွေနှာခေါင်းတွေရှာတွေကိုယ်တွေပေါ့နော်။ဟောမျက်စီကလည်းပဲအဲ့ဆော်ဝဲနဲ့ဆက်နေတာပဲ။နားကလည်းပဲအဲ့ဒီအုံနောက်ရဲ့ဘူဆော်ဝဲနဲ့ဆက်နေတာပဲ။နှာခေါင်းတွေရှာတွေကိုယ်တွေကလည်းအကုန်ဆက်နေတာပဲလို့ဆိုတဲ့အခါကျတော့ဟောအဲ့ဒါတွေကပြောင်းသွားမှာမဟုတ်လား။အဲ့တော့အမြင်တွေလည်းပြောင်းမှာပဲနော်။အဲအကြားတွေလည်းပြောင်းမှာပဲ။အနတ်တွေရတာတွေလည်းပဲပြောင်းမှာပဲ။ဟုတ်ပါတော့။သူ့ဆော်ဝဲပြောင်းတယ်လို့ပြောင်းသွားမှာပဲ။သူ့ဆော်ဝဲကဘုဒ္ဓတွေဆော်ရီအကုသို့ဆော်ဝဲတွေဖြစ်နေကြရလို့ရှိရင်သူလည်းအကုသို့မျက်စိနဲ့မြင်မယ်အကုသို့နားနဲ့ကြားမယ်အကုသို့အနတ်နဲ့ရတာတွေလည်းပဲခံစားရမယ်အကုသို့တွေ့ချင်တယ်တွေ့ရှိမှာပဲဗျာနော်အဲ့ဒါဘာဖြစ်လို့ဖြစ်လဲဆိုသူဉာဏ်ဆုံးလို့ဖြစ်တာတဲ့ဟောဒီလိုမျိုးပြောတာပေါ့နော်ဘာလို့ဆိုဝိညာဉ်ကြောင့်ဖြစ်တဲ့နာယုတ်ကနေပြီးတော့ဖြစ်စီတဲ့ဟာကိုဟုတ်ပါဗျာတလရေနာနော်တလရေနာဆိုတာကမျက်စိနားနာလျာကိုပေါ့နော်အဲစိတ်ပေါ့အဲ့ဒီအရာတွေသားလာရဲ့နားလို့ခေါ်တာဆိုတော့ဟောအဲ့ဒီသားလာရဲ့နားဖြစ်သွားတာလို့သူပြောရမယ်နော်အဲ့ဒီသားလာရဲ့နားဖြစ်တဲ့အခါကျတော့ဟုတ်ပြီမျက်စိလည်းရှိနေပြီဒီလူပါအဲမျက်စိကမွေးတဲ့ပါလာတဲ့မျက်စိမဟုတ်ဘူးနော်သူထဲမှာလျှက်စိဝင်နေတဲ့မျက်စိကိုပြောတော့မျက်စိရတဲ့ယုံကြည်ရမှာလားအဲ့တော့လျှက်စိဝင်နေတဲ့ယုံကြည်ဖြစ်တဲ့အတွက်သူ့တော့ဘာလို့ပြောရမလဲဆိုတော့လျှက်စိဝင်တဲ့ယုံပေါ့နော်အဲ့ဒီလျှက်စိဝင်တဲ့ယုံပါအမြဲတမ်းနေပြီးတော့အခင်းတစ်ခုကနေပြီးတော့သူ့ကိုမြင်စေလိုက်ပြီဆိုတာနော်မြင်လိုက်ပြီဆိုအဲ့ဒီအခင်းကအဲ့မှာတည်းမနေပဲနဲ့အဲ့ဒီအခင်းကိုထိုးလိုက်တဲ့အကြောင်းအနေပြီးတော့ရွက်ကိုအယောင်းပြန်လာအယောင်းပြန်လာတဲ့ခါကျသူ့ပြန်လာတဲ့အတိုင်းကိုမျက်စီနဲ့ဝင်သွားရောတမန်ပြန်လာတဲ့ဟာပေါ့နော်တမန်ဟိုမှန်တဲ့နေရောက်ချီကိုထိုးတယ်လို့ပေါ့နော်တမန်အဲအယောင်းပြန်ပြီးတကလားသူကနေပြီးတော့လင်းကိုပြန်လိုက်တယ်လို့မျိုးလို့အဲ့လိုပဲဒီနေရက်နေထိုးလိုက်တဲ့ဟာကဒီပြပေကိုထိုးလိုက်တယ်ဆိုဒီပြပေရဲ့ပုံပြတာကခေါင်းထဲကိုလာပြီးရေးထင်တာပေါ့နော်ခေါင်းထဲရေးထင်လာပြီဆိုရင်ကကျသူကလာလိုက်တာနော်သူကလာလိုက်တဲ့ကကျထင်သွားပြီဆိုရင်သူတို့တစ်ယောက်ကဒီငကိုရှိနေတဲ့ဆော်ဝဲနဲ့မျက်စိကနေလာတဲ့ခဏဆိုရင်လည်းရေးနေပေါ့နော်ဟောသက်ထိခဲ့လိုက်ပြီတမန်အဲထိခဲ့လိုက်ပြီဆိုတော့မြေမက်ကဟာကတော့ရှင်းလို့ခေါ်တာပေါ့နော်တမန်အဲအဲ့ဒီအရှင်းနဲ့သူ့ငကိုရှိနေတဲ့ဒီဟိုဝိညာဉ်နေပြီးတော့ဖြစ်နေတယ်။ဒါယုတ်လိုက်ဒါယုတ်ကဖြစ်နေတယ်။သာလရဏလို့ဆိုရဲဟုတ်နော်။ဟုတ်ဝဲနေတော့ဖြစ်နေ။အထိလိုက်ပြီဆိုရင်သူကနေအဲ့လိုထိလိုက်တဲ့အတွက်ဒီလိုတစ်ခုကတော့ငါလှုပ်ရှားသွားမှာပေါ့။ဥပမာလို့ပဲဆော်ဝဲကိုဒီလိုတစ်ခုနဲ့ဟိုဖြစ်လိုက်လို့ရှိရင်သူ့ဆော်ဝဲရဲ့အလုပ်တွေဒီဘက်မှာထွက်လာတာပေါ့လားပုံတွေပေါ်လာတာပေါ့နော်ဟုတ်ပါတယ်။ဟောအဲ့လိုမျိုးလို့ပေါ်လာတယ်လို့ဒါသူကနေထိလိုက်တယ်ဆိုရင်ဖတ်တာလို့သူပြောတာပေါ့နော်ဟုတ်ပါပါခင်ဗျာ။ဘာလို့လဲဆိုတော့အပြင်ဘက်ကအာယုန်နဲ့ဒီအပြင်ထဲကဆော်ဝဲနဲ့ထိတာဟုတ်ထိဖို့ရတဲ့မျက်စိကိုအပြင်ဘက်ထုတ်ထားတယ်။ဟောဆော်ဝဲကနေထုတ်တာနော်နားကိုလည်းအပြင်ဘက်ထုတ်ထားတယ်ဆော်ဝဲနဲ့ထုတ်တာနော်ဟုတ်ပါပြောလို့ဆိုတော့ကျိုးနဲ့မိုက်ရယ်နော်အဲမိုက်ကတော့နားပေါ့နော်အဲကျိုးကတော့ကြောပေါ့နော်အဲ့ဒီကနေပြီးတော့ဒီဆော်ဝဲနဲ့ဆက်ထားတာပေါ့နော်။အုံနောက်နဲ့ဆက်ထားတာပေါ့နော်။အဲလို့ဆိုတော့သွားနေပြီးတော့ထိခိုက်လိုက်ပြီလို့ဆိုလို့ရှိရင်ထိခိုက်လိုက်တဲ့အတွက်သူတို့ကနေပြီးတော့ထိခိုက်တာကဖတ်တာနော်။ထ
ที่ไก่ไล่เนี่ยด้วยที่ไก่ด่าที่ไก่มาพอเลยเอาแต่ก็รอคันซ้ายได้ลูกสาวอยู่ถ้าผิดถ้าบ่เนาะอ๋อถ้าเราสิเข้าในหาเว้ยถ้าเราสิไม่เข้าในหาเว้ยอ๋อถ้าอยู่คันซ้ายเราบ่เนาะไอ้เข้าในหาเว้ยไม่เข้าในหาเว้ยอ่ะแหละบ้านเนี่ยทุบยัดอ่ะเลยลูกเว้ยตู้เย่นายกก็เลยเว้ยอวิชชานี่ผิดอ่ะสังขารนี่ผิดอ่ะวิญญาณนี่ผิดอ่ะเข้ารู้ล่ะเนาะအဲ့သူရဲ့တလာရနာလဲအဝိဇ္ဇာသင်္ခါရဝိညာဉ်နိုင်ုကနေဖြစ်တာအဲ့ဒီသင်္ခါရနေပြီးတော့တလာရနာလဲပဲအဝိဇ္ဇာသင်္ခါရဝိညာဉ်နိုင်ုကတည်းကရတယ်မဟုတ်လားမှန်ပါဗျာအဲ့ဒါတွေကညာတော်တော်ကိုစူးစူးတောင်းတာမဟုတ်တာတွေလောက်ထားလို့ရှိရဲ့သူခံစားရတာကြတော့မကောင်းတာတွေဖြစ်မှာပေါ့နော်မှန်တကယ်လို့သူကနေပြီးတော့တော်တော်ကိုတော်တိပတ်ကံနဲ့အနေထားပြုတ်တဲ့အဝိဇ္ဇာတွေသင်္ခါရတွေဝိညာဉ်တွေနိုင်ုတွေဖြစ်နေတာဆိုလို့ရှိရင်အဲ့တော့သူခံစားရချက်ကြတော့လဲကောင်းတယ်ဆက်ပြပါမို့လားအဲလို့ဆိုတော့သူ့ညီကသိုးလို့ကိုဓာကြီးကိုကျင့်နိုင်နေတာဟုတ်တော့လားသူ့ညီကကောင်းလို့မလို့ဓာကြီးကိုသူကျင့်နိုင်နေတာဘယ်လိုမျိုးလို့ပြောရမို့လားမှန်ပါဗျာအဲလို့ဆိုတော့ကျင့်နိုင်နေတာတို့ကျင့်နိုင်နေတာတို့ဟာတွေကခန္ဓာချက်ကောင်းတဲ့ခန္ဓာချက်သိုးပဲမို့လားမှန်ပါခန္ဓာချက်သိုးပြီးဆိုရင်ကျင့်နိုင်ပြီအဲ့ဒါချက်ကောင်းတဲ့ဆိုရင်တော့တခါလေအကျင့်နိုင်ပြီးတော့သိကြည့်နေပြီပေါ့နော်မှန်ပါကဲအဲ့ဒီလိုမျိုးလိုခံစားရပြီဟုတ်တော့ဆရာအဲ့ဒီခံစားရတာတွေကလည်းတကယ်အမှန်တရားဆိုရင်မှန်ပါလားမှန်ပါဘူးခင်ဗျာဟုတ်လို့ဆိုတော့သူ့ဖြစ်တည်းရတာကအမြင့်ကဘယ်မှာရှိလဲအဝိဇ္ဇာမှာရှိနေတာဟောအဝိဇ္ဇာတွေသင်္ခါရတွေမပါပဲနဲ့အဲ့ဒါတွေဖြစ်လို့ရလားမရပါဘူးခင်ဗျာအဲ့တော့အဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ္တလာရဏဟတ်တာဝိညာဉ်နာဟောအဲ့ဝိညာဉ်ရောက်ပြီဆိုရင်တော့ဝိညာဉ်ဆိုတော့လူကတော်တော်ကြီးကိုခံစားရလာတာဟုတ်ခံစားလာတဲ့အခါကျတော့သူတို့ရောခံစားရရင်မခံနိုင်ဘူးကောင်းမွန်ခံစားရရင်မခံနိုင်ဘူးအဲဒီသူတို့ရောကြီးခံစားရကောင်းကောင်းမွန်မွန်ကြီးခံစားရတုံ့လောက်တာပဲတမားဟုတ်နော်ဘယ်လိုတုံ့လောက်တာလဲလို့ဆိုရင်တော့မနည်းဆိုမနည်းတိုင်းဟုတ်နော်တမားပြောလို့ဆိုရင်တော့ဒါလည်းလိုပဲပေါ့နော်အဲလောကဓာတ်နဲ့တွေ့တယ်ခေါ်တာပေါ့နော်တမားအဲဒီလောကဓာတ်ကလောကဓမ္မလောကရဲ့သဘောပေါ့နော်အဲ့လောကရဲ့သဘောနဲ့တွေ့ပြီလို့ဆိုလို့ရှိရဲ့အဲသူ့အနေနဲ့တုံ့လောက်တယ်လို့ဆိုတာပြောရမှာလားမှန်ပါဗျာအဲကောင်းကောင်းခံစားချက်ကြီးကသူ့လာပြီးထိခဲ့ပြီဆိုရင်ဒါတုံ့လောက်တော့တာပေါ့နော်မှန်ပါအဲ့ဒါတော့လုကိုလုပါဖြစ်မှာအဲ့ဒါရပါကိုဖြစ်မှာအတက်ပြီးပြီးတော့ကိုလုပါနဲ့ဆိုတာပြီးဖြစ်တော့တာပေါ့လားနော်သို့သောအခံစားချက်ကြီးကပေါ်လာတယ်ဒီမှာဒါလည်းတိုက်ကိုတိုက်ပါဖြစ်မှာကိုမဲအောင်လိုက်တော့ဖြစ်တိုက်ကိုတိုက်ပါဖြစ်မှာနဲ့ဒီသူကဖြစ်တာလာတင်ပါလေ။ဒါပါလို့ဆိုသူသူဘောကခံစားချက်ကိုမျောလိုက်ပေးလို့ပေါ့နော်။တပါဆရာ။အဲလိုပေးတဲ့အခါကျတော့အာလမ်းကိုလာမှဖြစ်မှာ။သူတည်လဲတတ်နိုင်ဘူး။လမ်းကိုလာမှဖြစ်မှာနဲ့။ဒါတုံ့လောက်တာဗျာနော်။တပါဗျာ။မခံနိုင်ဘူးလို့ဆိုကြတဲ့ကတော့တုံ့လောက်တာပဲနော်။တပါ။အဲအဲဒီလိုမျိုးလို့တုံ့လောက်တာဒီအဖြစ်ရောက်တာကိုဒါကြည့်သူရက်ဆိုင်ကြတော့ဝေဒနာပေါ့နော်။တပါ။အဲ့တော့ဝေဒနာရဲ့အဲနောက်တစ်ခါဖတ်တာရဲ့ဟုတ်နော်အဲဖတ်တာကိုကြောက်ပြလိုက်တာမဟုတ်တော့သလာရတာလားသလာရတာကိုကြောက်ပြတာလားဟုတ်နော်အဲပါပါနာယုတ်ပါပဲပေါ့နော်အဲအဲ့ဒီနာယုတ်ကိုကြောက်ပြတာလားဝိအဲ့ဒီဝိညာဉ်ကိုကြောက်ပြတာလားသလာတာအဲဒီသရကိုကြောက်ပြတာလားဝိညာဉ်ဟုတ်အဲ့ဒီဖြစ်တဲ့အခါကျတော့ကျွတ်တော့ရဝိဇ္ဇာရာကြီးလို့ပြောရမှာပေါ့နော်တမန်ပါဘုလိုဒီလည်းကဝိဇ္ဇာပါတယ်ဒီဘသင်္ခါရကျေကျူးပြည့်ချက်တွေပါတယ်ဝိညာဉ်ကျေကျူးပြည့်ချက်တွေပါတယ်နာယုတ်ကျေကျူးပြည့်ချက်တွေသလာရတာကျေကျူးပြည့်ချက်တွေဖတ်တာကျေကျူးပြည့်ချက်တွေတော့ကျွတ်ခံစားရတယ်နော်တမန်ပါခံစားရတဲ့အခါကျလူကတုံ့လောက်တော့တာကြတမန်ဟုတ်ကဲ့နော်မနေနိုင်တော့ဘူးတုံ့လောက်ကြတော့တာလို့ပြောကြတယ်နော်အဲအဲ့ဒါတော့အဲ့လိုတုံ့လောက်တော့ပါလို့ဆိုတော့ဝိဇ္ဇာပြန်ဖြစ်တာဝိတုံ့လောက်ပြီဆိုရင်ဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဘူးလို့ဆိုတာသိပါတော့မလားမသိပါဘူးသူကနေပြီးတော့သူလုပ်ချင်နေတာပဲသူသိပါလို့ဆိုတဲ့အခါကျတော့ပေါ်ပြလုပ်တဲ့ကအဝိဇ္ဇာတဲ့ကြီးကသူပြောင်းဝင်နေပြီလို့ဆိုတော့ဒါလေးနဲ့လည်းတပတ်လည်လို့ရတော့တာလို့ပြောကြပါလို့နော်ပါဗျာအဲဒါလို့ဆိုဝေနာပစ္စယအဝိဇ္ဇာလို့ပြန်လုပ်လို့ရတယ်ကနော်ပါဗျာအဲတကယ်တော့လည်းအခုတော့အဝိဇ္ဇာလို့နေမလို့ပဲနဲ့တပတ်လည်တဲ့အစီရောက်လို့ချင်းရောချစ်တပတ်တော့ဆက်သွားမှာပေါ့နော်ပါဗျာအဲတော့ဒီကနေ့တော့ဒါလေးပဲတော့ကြအောင်နော်ပါဗျာဘယ်လောက်နေပဲဒါအတော်ရဲ့ထိမှဖြစ်နေတာဒါတို့ခေါ်ပြီးတော့ပဲဒီလိုချက်ကြပါဗျာ။သာသနာ့သာသနာ့ဝိဇ္ဇာရဲ့ဒီခါရရဲ့ဝိညာဉ်။ဒီလိုခါရရဲ့နာခါကဝိညာဉ်။ဒီချက်လေးကိုမြင်ချင်တာ
ူတွေอ่ะဖြစ်နေเนาะမှန်ပါဗျာအညွတ်ကူတွေမှာဝိနာသီလတုကူတွေပြောင်းပြီးအန္တရာယ်လေဒုက္ခရဲ့ပြေလို့ဟုတ်နော်အဲ့လိုပဲတက်လာရတာဆိုလေဒုက္ခရဲ့ပြေလို့အကုန်လုံးကိုယ်ကိုယ်ရဲ့ရှိတဲ့အရာတွေဒီရောက်တော့တော့လုံးရတော့မှန်ပါဗျာဒီနေ့ပြောခဲ့တာဟာအဲ့ဒါတွေကအဲစကားလုံးနေမှာပဲအဲ့ဒီစကားလုံးရဲ့တကယ်ညက်တယ်ဖြစ်တယ်ကိုယ်ကိုယ်ရဲ့မှာရှိနေတဲ့အရာတွေဒါသိတော့ပြောဆိုတာခရားဒီနေ့ပြောဆောင်ပြန်ပါပြေလာတော့မှန်ပါဗျာအဲ့ဒါလေးညပြောက်ပြီးတော့ဝီရောက်တာပြောင်းလာတယ်လို့ပြောတာ။အမှန်ပါဗျာ။ဒီကောင်ကြီး။နတ်သက်မကူ